ခဏလေးပဲပြောကြအဲ့ဒီခဏလေးဟာလေတရားဓမ္မတွေတဲ့ဒီခဏအမတန်မှအခုတွေ့ကြုံရတဲ့ခဏမျိုးဟာရှားပါတယ်ကြုံခဲ့တယ်ခြုံခဲ့တယ်ဆိုတာသိချာမှတ်ရမယ်မတွေ့နိုင်တဲ့ခဏက8ခဏရှိတယ်သာသနာနဲ့မတွေ့နိုင်ကျွတ်တမ်းဝင်နိုင်တဲ့ခဏက8ခဏရှိတယ်ကျွတ်တမ်းဝင်နိုင်တဲ့ခဏကတစ်ခဏတည်းဆိုတော့ကိုယ်ခုရှိတဲ့နဲ့ကတစ်ခုတည်းမှလာကြုံဖို့ရအတော်ခဲရင်တယ်လို့မှတ်ရမယ်အဲ့ဒါယူပဘုံမှာသွားပြီးဒီကလာတရားဓမ္မတွေယပိ7ပါးဆိုတဲ့အတိုင်းပေါ့ဗျာယပိ7ပါးခဏဟာအဲ့ဒီမှာသွားဖြစ်နေတဲ့ခဏတွေဟူသည်တရားကျွယ်လကားပဲကိုယ်ဘုရားပွင့်တဲ့အခါကာလလူဖြစ်တဲ့အခါကာလပညာရှိနဲ့ကြုံတဲ့အခါကာလဒီခဏလေးသာကျွတ်တို့အဖို့တန်တဲ့ခဏလို့ဆိုရမယ်ယူပဘုံမှာကဘာချင်းပြီးကဘာပေါင်း900သွားနေရတယ်ယူပဘုံအပညာသဘုံနဲ့ဘုံမှာသွားနေရမယ်ဆိုလို့ရှိရင်ဖြင့်အပညာသဘုံဆိုတဲ့ယုတ်ကြည်ဖြစ်နေလို့ဘုရားလည်းမရောက်ရှင်းကြောင့်လည်းကျေးဇူးမရှိဆိုတော့ဘုံဆိုတဲ့နာန်းကြီးရှိနေလို့ကြားရတဲ့ယုံနဲ့မတွဲလို့သောတပတိမတရားမှလည်းတရားနာရမှတရားမှဖြစ်နေတော့အသိဉာဏ်သာဘုံမှာသွားနေတဲ့ခဏဟာလေအလကားခဏလို့မှတ်လိုက်စမ်းပါအသိဉာဏ်သာဘုံမှာနေရတဲ့ခဏဟာဟောတရားခန္ဓာကိုယ်တော်ဖြစ်နေဒုက္ခသက်ရှင်နေတာပဲလို့မှတ်ဖို့ပါပဲခန္ဓာတော့ရတာပဲအသိဉာဏ်သာဘုံမှာယုတ်ခန္ဓာရတယ်လေးဘုံမှာနာမ်ခန္ဓာလေးပါးရပါတယ်ရပါရင်များဆိုလေအဲ့ဒီရနေတဲ့ခဏတွေကတကယ်ကြွယ်တကယ်တက်တို့စဉ်းစားကြည့်ယပိ7ပါးခဏဘယ်နဲ့နည်းနဲ့မှဒုက္ခအကြောင်းကိုပြောလို့လည်းမကြားနိုင်ဒုက္ခဆိုတဲ့ထွက်ရလမ်းကိုလည်းကိုယ်တိုင်လည်းမရှာနိုင်တဲ့ခဏတွေဖြစ်နေသောကြောင့်ယပိ7ပါးတဲ့တွင်းအသုံးကြရရဲ့တကယ်ငရဲရောက်နေတဲ့ခဏဟာလေတရားဓမ္မတို့ဘာသုံးကြသေးထွက်ရလန်းရှာနိုင်မှာမရှာနိုင်လို့ရှိရင်အဲ့ဒီခဏလည်း2နံပါတ်ခဏလည်းအလကားပါပဲတိဋ္ဌံဘုံရောက်နေတဲ့ခဏမှာလည်းဒီတိုင်းပဲထားလိုက်တော့ဘာမှသုံးကြတဲ့ခဏပဲသုံးခုရှိသွားပြီနော်ဒိဋ္ဌာဘုံရောက်နေတဲ့ခဏဟာလည်းတရားဓမ္မတို့အလကားခဏပဲဟိပုဂ္ဂိုလ်တွေဖြစ်ပြီးဒီကလာနေတဲ့အတွက်မြတ်စွာဘုရားတရားတော်ဘယ်လိုပဲဟောညတော့လေသူတို့နားမဝင်နိုင်တဲ့ခဏဟောမြေခုဒီဓမ္မတွေကိုပြောခဲ့တဲ့၄ခဏလွတ်နေတယ်ကလူပြလာဖြစ်ပြန်တော့လေမိစ္ဆာဒိဋ္ဌိဖြစ်နေမယ်ဆိုရင်ဖြင့်ဘုရားတရားဟောရင်တရားနဲ့ယံဖြစ်မယ်ဘုရားမြင်ရရင်ဘုရားခန္ဓာနဲ့ယံဖြစ်မယ်အဲ့ဒီမိစ္ဆာဒိဋ္ဌိဘဝဖြစ်နေရတဲ့ခဏလေအလကားခဏဘုရားဤတပိဓာဖြစ်တဲ့ဘိက္ခုနီမဘိက္ခုယောက်ျားတို့တရားဟောရမရောက်တဲ့ပြစ္ဆန္တရေဇဏဘုံမှာကျွတ်လို့လူဖြစ်နေရတဲ့ခဏဟာလေအလကားခဏ6ခဏရှိမတော်ဘူးလားပြီးတော့တခါစဉ်းစားလိုက်ပြန်တော့ဘုရားပွင့်နေတဲ့အခါနဲ့ကြုံရဆိုလည်းကိုယ်မှဆွန့်အားပြီးဒီကလာပြောတာနားမလဲပဲနဲ့သုံးညတဓမ္မဆိုတဲ့ယုံနာဓမ္မတွေပရိစ္ဆေသမုပ္ပါဓမ္မတွေပြော냐ဆိုလဲနားမလဲနိုင်တဲ့ဆွန့်အားနေတဲ့ဘဝမျိုးရောက်ပြန်လဲအလကားခဏပဲဒီတိုင်းမနေဘူးလားကောင်းပြီတဲ့ဒါဖြင့်ဒါဘုရားပွင့်ရင်လည်းကိုခြေစွမရှိတယ်နော်တခါဘုရားမပွင့်တဲ့အခါမှာကျွတ်လို့ဖြစ်နေရပြန်လို့ရှိရင်လည်းအလကားခဏပဲဆိုတော့8ခဏဟာအလကားခဏပေါ့ဗျာတပတ်ကြကြအဲ့ဒါရပြီ7ပါးဆိုတာအခုပြောခဲ့တာပေါ့ဗျာအဲ့တော့ဒီဓမ္မတွေအခုဒီ8ခဏလွတ်ပြီးဒီကလာဘုရားသာသနာနဲ့ကျုံတဲ့ခဏလူဖြစ်ရတဲ့ခဏပဏိတဆိုတဲ့ပညာရှိနာတွေနဲ့ထောင်နိုင်တဲ့ခဏမှာကျုံနေတော့ဒီခဏလွဲရင်ဖြင့်ဒီခဏကျုံဖို့ရအတော်ကြိုးစားခဲ့ကြတယ်ဆိုတာလဲကိုယ်အကြောင်းကိုနောက်ပြန်တွေးရင်ကိုသိတယ်လူလည်းဖြစ်ကြတယ်ဗျာသာသနာတွင်လည်းကျုံတယ်ဗျာထောင်နိုင်နေလားဆိုတဲ့ပဏိတပညာရှိခဏနဲ့ပေါ့ကျုံဆုံးပြီးကြတာနေတော့ဒ
ကားအောင်လို့စဉ်းစားကြည့်ဒီခဏလွဲရင်ဟိုခဏရှိဘူးကြသွားတော့မယ်မသွားပဲအဲ့တော့ဒီခဏလေးဟာတရားဓမ္မတို့ကိုယ်သက်တမ်းနဲ့ကိုကြည့်လိုက်တော့ခဏလေးဟာဩနဲ့ဖြင့်သိရင်ဒီနေ့မဖို့ဆိုင်မှာတပည့်သိမယ်ဆိုရင်နဲ့ဖြင့်တော့ဆိုင်မှာနဲ့မဟုတ်ရင်ဒီခဏလေးလွဲဒီနောမခဏဆိုတဲ့ကိုးခုမြောက်ခဏလွဲသွားမယ်ဆိုလို့ရှိရင်ကိုကျိုးနေဖို့ဆိုတာတရားဓမ္မတွေသေချာမှတ်ပါအဲ့ဒါကြောင့်အချိန်ဆိုင်ပြီးဒီကလာတရားအထုတ်မနေကြပါနဲ့ဆိုတဲ့ဥစ္စာတိုက်တွန်းရတယ်ခொနကပြောခဲ့တယ်ရှစ်ခဏဘာသုံးကြလဲအဲ့ဒါကြောင့်သူရပ်ပြစ်၈ပါးဖယားများပြစ်ပယ်ထားတဲ့၈ပါးနိဗ္ဗာန်မရနိုင်တဲ့အရာ၈ပါးပေါ့ဗျာအခုနိဗ္ဗာန်ရနိုင်တဲ့အထဲမှာတရားဓမ္မတွေဘုရားသာသနာနဲ့ကျုံတယ်လူဖြစ်ကြတယ်လူပဏိတလည်းဖြစ်ကြတယ်ဆိုတော့ဩတို့ဒီရှစ်ခဏမှလွတ်ပြီးကိုးခုမြောက်ခဏဒီခဏမဲ့ဖို့ရနိုင်တဲ့မဉ္ဇဉ်ဘုံညာဗြဟ္မစရိယကျင့်နိုင်တဲ့ခဏဒီခဏထဲမှာတို့အကျုံကြီးကျုံပြီးကြလာနေတာဖြင့်နောက်ဆုံးမိပါရမီပြည့်ရမယ်ဘုရားဘာမှတောင့်တနေဖို့မလိုဘူးဆိုတာကမှတ်လိုက်သဘောကျဒါဖြင့်ဒီခဏဧကံကျုံနော်ယပိ၈ပါးမလို့ဘူးလားယပိ၈ပါးလို့ပြီးဒီကလာဒီခဏမှာတကယ်ကျုံနေတော့ကဲသေးချာစဉ်းစားကြည့်တော့ဘုရားသာသနာရှိသေးသလားမေးရင်ရှိပါဘူးလူများတော့ဖြစ်နေကြတာဟုတ်ပါရဲ့အခုယုံနာဓမ္မတွေကိုခက်ခဲတယ်ပုံညတဖြစ်တဲ့ယုံနာသာရှိတယ်ငါသူတော်ယောက်ျားမိန်းမစိတ်တယ်ဆိုတော့ယုံနာနေတာလက်ပတ်ပြီးပြိဿသမုပ္ပါဖြစ်နေတယ်ဆိုတာသိကြတာအဲ့ဒီယုံနာနေတာလက်ဖြစ်နေတာကိုခမည်းတော်အမှန်နဲ့နေတဲ့ဓမ္မပုဂ္ဂိုလ်တ attva မရှိပါဘူးလို့ဆရာဘုန်းကြီးကဟောဘုရားကဟောဒီသုံးကြရဓမ္မတွေထောင်နိုင်တဲ့နားရှိတာလဲပဏိတဘဝရကြလို့တရားဓမ္မတွေဒီတဲ့ကိုးခုမြောက်ခဏထဲမှာတကယ်ကျုံတာပါကိုးခုမြောက်ခဏထဲမှာတကယ်ကျုံနေလေတော့ကြောင့်ဩဒီဘဝဘာလိမ့်မလို့ဆိုတော့တောင်းခဲ့တဲ့ရှုလုပ်ခဲ့တဲ့အလုပ်မျိုးရှိဒီဘဝအကုန်စုပြီးဒီကလာကိစ္စပြီးမဲ့နဝမခဏပဲလို့ဆိုတာသေသေးချာချာမှတ်ပါဒါနဲ့နဝမခဏဧကံကျုံတကယ်ကျုံပြီးဒီကလာဘုန်းကြီးတို့ဓမ္မတွေနေပါရဲ့သားနဲ့နောက်ဖရာတွေကိုဘာမှမတွေးနဲ့တော့နော်နောက်ဖရာတွေတွေးလို့ရှိရင်ဖြင့်တဲ့ကိုနောက်ဆွဲလိုက်တဲ့အဓိပ္ပာယ်ရောက်ဘယ်လိုမှတ်ကြမလဲကိုနောက်ဆွဲလိုက်တာမေရိယဖွင့်တဲ့အခါလေရှေးဥစွာဖူးတွေ့ရပြီသစ္စာ၄ပါးသိတဲ့ပြင်ဆွဲကြီးတဲ့လိုပဲဖြစ်ရပါလို့ဆိုလို့ရှိရင်ဒကာဓမ္မတို့ဒါနောက်ပြန်ဆွဲလိုက်ဒါကြောင့်နောက်ပြန်ဆွဲခြင်းမဟုတ်ပါဘူးသုံးရတဓမ္မနားလေတဲ့ဘဝဟာဖြင့်နဝမခဏလည်းပါပါတယ်သုံးရတဓမ္မဆိုတာယုံ nant ဖြစ်ယုံ nant ပြတ်တာသာရှိတယ်ပုဂ္ဂိုလ်တ attva ဆိုတာအပြောသာရှိတာတကယ်တမ်းကတော့ယုံ nant ဖြစ်ပြပဲရှိတယ်ဆိုတာဒကာဓမ္မတွေအသိကြသာထောင်နေနာလည်းရှိတာပွားများကြည့်တော့လေယုံ nant ဓမ္မမှာတပါဘာမှပုဂ္ဂိုလ်တ attva မတွေ့ဘူးတခါတည်းယုံ nant ဓမ္မဖြစ်ပြပဲတွေ့တာပုဂ္ဂိုလ်တွေပြည့်နေတာတ attva တွေဖြစ်ပြနေတာများတွေ့သေးကြည့်လိုက်ရုပ်ကလေးပြည့်နေတာတွေ့လိုက်နန္ဒမဆိုတဲ့ဝေဒနာလေးပြည့်နေတာတွေ့လိုက်ဖြစ်နေတာတွေ့လိုက်စိတ်ကလေးဖြစ်ပြည့်နေတာတွေ့လိုက်ဆိုတော့ပုဂ္ဂိုလ်သားတို့ဟာစိတ်သုံးပြီးဒီကလာနေတာကိုသာတွေ့တော့ဘို့တဲ့သုံးရဓမ္မတွေကိုလည်းဒကာဓမ္မတွေနားလည်တဲ့ဘဝပဏိတဘဝဆိုရောက်တော့ကြောင့်နောမခဏဆိုတဲ့ကိုးခုမြောက်ခဏထဲမှာကျုံတော့ကြောင်းတဲ့ဒီခဏလေးလွဲမှာဖြင့်အာကြီးဆိုရင်ကြပါကိုယ့်အတွက်နှမျောကြပါလို့ယနေ့အစောရှိပြောဒီခဏလေးလွတ်သွားလို့ရှိရင်ဖြင့်ခင်ဗျားတို့ဘုရားကဓမ္မပဒပါဠိတော်မှာခနောဝေမာဥပ္ပစ္စကဝေစင်းတဲ့ခနောယခုတွေ့ကြရတဲ့ခဏမာဥပ္ပစ္စကမင်းတို့မလွန်မြောက်ပါစေနဲ့ကွာဒါလေးအလွယ်သုံးစားအချိန်နေနဲ့မဖြုံးလိုက်ပါနဲ့သဘောကျခဏတိဓာဤသောစံတိဒီခဏလွန်သွားရင်တော့မင်းတို့သောကပရိဒေဝနဲ့နေဖို့သာပြင်ပြီတော့ဒီခဏလွန်သွားရင်ဘာနဲ့နေရသောကပရိဒေဝနဲ့နေရတော့မယ်ဆိုတာဘယ်နဲ့ကြောင့်လို့ဆိုတော့နိရိယာမိသမပိတာတဲ့ငရဲပဲရောက်တော့မှာပဲဆိုတော့ဟောရထားတဲ့ခဏလေးကိုဒကာဓမ္မတို့မလွန်စေနဲ့နော်မလွန်စေနဲ့ဆိုတာလေဘုန်းကြီးလေးစားစွာနဲ့ပဲဒကာဓမ္မတွေတိုက်တွန်းပါတယ်
Nếp cho được khả năng của gì hả? Suốt đi dây dàng này nè. Tập về là dàng này nè, và là dàng này nè. Phải trong dàng này khôngပြောrồi, ôi ấy làm qua này là cô. Đã về phía thoát lại đấy. Nếp suốt đi dàng này nè, tập về suốt đi dàng này nè, thế này nè, số ra đi có vậy. Ha, bố nhỉ biểu hiện lại đã, vẫn là dòng đúng rồi số. Bố nhỉ biểu hiện ra một khả năng qua này luôn. Cô khả năng này nên là dàng rồi nó. Cô sung đông lúc biết thà đấy, khả năng này, đi khả năng này chúng ta vào đây sửa rồi. Mấy cái việc mà xảy ra, mấy nhà phụ nhân chân này khả năng này chúng ta vào đây sửa rồi chung đi, mà chung là biết dùng để khả năng cả, để cái mà để số mà lôi ra lại không? Biết dùng để khả năng cả rồi, phiền lôi ra lại không? Để cái mà, ấy khả năng này cái này, khả năng cô cả. Về nhà mình đang đua rồi sửa lại xem ra chỉ là về đoan. Nông nhà trả lán nào sâu rồi ra đấy nhà chuyện nhà. Trả lán nào sâu rồi cũng mới ra u sửa lại cái đó mà để mà trả rồi. Hắn đã làm chuyện à? Ati lán đua ra. Hắn đã làm chuyện à? Ati lán đua về cái là này ra cũng chết được à? Chết được ra đấy khán giả này cả. Mà đây là xe đấy khán giả này ra thế đó. Ati lán đua ra cả. U đua mấy xem phim. Sống như một cái sống, sống như một cái sống về rồi cô tuổi vào đó. Được không bạn? Cho nên là đây cô cũng nhập khăn à, con này sẽ cũng nhập cả, sẽ cũng về cả, giá bị sẽ bao nhiêu? Mấy nhà phụ nhà mấy nhà này là khăn à đi, nó. À bữa giờ mà đây là đây là mấy nhà phụ nhà nhà này là khăn à đấy mà giàu. Được không chứ? À bữa giờ đây là ấy mấy nhà phụ nhà nhà này là khăn à đấy mà giàu bị cái là này nhà đó là cô đây nhà này mấy nhà này đâu có chỗ để nơi bằng của ai mà biết này về cái rồi xin khăn cái qua làm thành dối à thành toan thì đó khăn cái về làm mà bảo về làm mà lo tham gia rồi cả tham gia toa để số mấyเลยtham gia tu tegan làm cái toan này đâu tham gia rồi bây giờ sẽ cô này bây giờ sẽ cô toan này rồi cảပြောrồi tu cái rồi bây giờ sẽ mà cô cái này bên này ông cái toan này mà số này không là ấy là cái thiên sa bị cái là này đó bây giờ cái là mà đi khăn à đoan phàm khăn à ấp để mà u kiện rồi là xe bây giờ tông để sẽ cái chuyện công gì tu cái mang đoan này luôn chứ đâu cả mà đây là xe ra mà đuổi thế cái tu cái ấp để làm của anh em xem đoan mà sẽ u vào cô chú này mình này ra cái đó mà lấy đó này thì sẽ có nó thầm chịu à mấy bộ mấy anh này là cái siết khăn àအခုမဖို့ရနိုင်တဲ့ခဏထဲမှာတရားဓမ္မတွေရောက်နေကြမရောက်ကြမဖို့ရနိုင်တဲ့ခဏထဲရောက်ပြီးဒီကလာနေ냐ဆိုလဲမဉ္ဇဉ်ဘုံညာကဝန်းထဲမှာမရောက်သေးတော့နိဗ္ဗာန်မမြင်သေးဘူးပေါ့ဗျာမမြင်သေးပဲမင်းမမြင်သေးတာမင်းခဏနဲ့မင်းကြုံလို့မင်းမမြင်တာမင်းအာမထုတ်လို့ခန္ဓာကိုယ်ကငါသွားလန်းလို့သွားမယ်ပရိသတ်သမုပ္ပါဒ်ဇာတိရတဲ့ဇရာသွားတာပဲဇရာကပဲသွားဗျာတိသွားဗျာတိကပဲသွားအဲ့ဒါနောက်ဆုံးလို့များရကြမရတော့သူလည်းသူသွားလန်းသွားတယ်ဆိုတော့ကျွတ်တို့ကကျွတ်တို့သွားလန်းကိုသွားရတယ်မယ်ကျွတ်တို့ကကျွတ်တို့သွားလန်းကဒုဋ္ဌိကနာလေးကိုအလောသုံးစားလို့မတော်ဘူးတာယသမီးရှိပွားရင်းနဲ့ချိန်ဆုံးနေလို့မတော်ဘူးဒုဋ္ဌိကနိဗ္ဗာန်ရနိုင်တဲ့ခဏကိုရပြီးမှပဲနေရကြမှာပဲဒီခဏနောက်လည်းကြုံရမမြင်ဘူးအဲ့တော့ခန္ဓာကိုယ်ကလည်းသွားနေတိုင်းသွားနေတယ်။အိုမင်းမရောက်ခင်တို့ကအရာယူမယ်။ခန္ဓာကိုယ်နဲ့ဉာဏ်နဲ့ကိုပဲတရားဓမ္မတို့စစ်တိုက်ကြပါဦး။ခန္ဓာကိုယ်အတင်းသွားမှာပဲ။သူကအတင်းပဲသွားလိမ့်ရှိ။ညာအတင်းကမင်းကသွားနေတိုင်းသွားတော့မင်းလည်းဖရာလည်းတားလို့မရဘူးငါလည်းတားလို့မရဘူး။အဲ့တော့တို့ရတဲ့ခဏလေးသူတော်ပြည့်ဘဝလေးကိုဖြင့်ကိုလိုရှိတဲ့မတရားကိုမြင်ရတဲ့အလုပ်လေးကိုအရာယူထားလိုက်မယ်ဆိုပါမှခမည်းတော်နေကြကြတော့မယ်ဒီဟာလေးမှလက်လွတ်သွားလို့ရှိရင်ခဏတိတာဤသောစံသည်ခဏတိတာယခုရထားတဲ့ခဏလေးကိုလွန်ရကုန်ပြီရှိတော့သောစံသည်စိုးရင်ကြောင်းကြတယ်ချင်းကုန်ရတော့မယ်ငရဲရောက်မှာဘူးဗျငရဲရောက်တော့ဘယ်တော့လွတ်ပါဘ
ယ်တော့ချွတ်ပါမလို့ဆိုရင်မှုကြောင့်ညမှုနဲ့အချိန်မကုန်ဘူးလားအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေခဏ9ပါးရှိတဲ့နေ့ကမဲ့မရနိုင်တာက10ပါးမဲ့ရနိုင်တာက1ပါးဤတစ်ပါးထဲမှာအခုကြုံမြန်တော့လေခန္ဓာကိုယ်ကြီးနဲ့ခန္ဓာကိုယ်ကမလျှော်ရမ်းသေးရသွားနေတဲ့ဥစ္စာကိုမောင်မြင်မဲနဲ့သူကအောင်မြင်သွားမယ်ဆိုဥပအောင်ကိုချိုးနေမနေဘူးလားအဲ့ဒါတွေညာနဲ့ဓမ္မတွေကစဉ်းစားတော့မှရောနဲ့ဖြင့်အယုကဘောပြီးဘာဖြစ်အောင်မလို့ဘာရင်းညာတွေတွေးနေတဲ့သာထောင်ကိုယ်ကိစ္စပြီးအောင်မြန်မှန်လုပ်လိုက်အောင်သဘောကျအဲ့ဒါတွေမြန်မြန်လုပ်ပြီးဒီကလာဓမ္မတွေကကိုယ်ခဏလေးသာကိုယ်နှမျိုးကိုရေးရှိတယ်တပြားဒီတို့အရေးမဆိုင်နိုင်ဘူးသဘောကျကိုယ်ခဏလေးသာကိုယ်နှမျိုးမှုနဲ့အသုံးချရနှမျိုးမှုနဲ့အသုံးချရမယ်ဆိုတာကနိဗ္ဗာန်ရနိုင်တဲ့ခဏမရဘဲနဲ့အသေးဦးမှာဒါဆိုရင်လေသဘောကျနိဗ္ဗာန်ရနိုင်တဲ့ဘဝမရဘဲနဲ့ခန္ဓာကိုယ်သွားတဲ့လမ်းကအရင်ဥသွားမယ်ဆိုရင်ကိုချိုးနေပြီမနေပဲဘူးလားအဲ့ဒါတွေဓမ္မတွေညာလှည့်ကြည့်ကြပါခင်ဗျားတို့ရစကားဝေစကားဈေးစကားတွေကိုတကယ်ကျွဲအသာထားအောင်နော်ကိုယ်ခဏလေးကိုမအောင်မြင်မှဆိုရင်မဉ္ဇဏ်ရနိုင်တဲ့ခဏအခုကျုံနေမကျုံဘူးလားမဉ္ဇဏ်ရနိုင်တဲ့ခဏကျုံတော့ကျုံတော့ကျုံပါရဲ့ဒီခန္ဓာနဲ့အထုံးမရမှာပဲဒီခန္ဓာကြီးကတခါသူကလည်းမအထုံးရင်ထုတ်လေမထုတ်မထုတ်လည်းငါတော့သေရသွားမှာပဲထုတ်နေလည်းသေရသွားမှာပဲမဥအောင်လုပ်ရင်လုပ်တော့ပဲဒါလောက်ဖြစ်အောင်ခန္ဓာကလည်းတင်းကံယုံပြီးကလည်းသေလိုက်မယ်အမြဲပြောနေကောင်းကြိုက်တယ်ဆိုတာသေလိုက်မယ်ပြောတာပဲတောင်းပန်ရင်မတောင်းပန်ရင်သေလိုက်မယ်ပဲအာနာလေးနဲ့တောင်းပန်လိုက်ငါတော့ဝန်ထုတ်ပြီးတကယ်လည်းတောင်းပန်လိုက်သဘောကျအဲ့ဒါမလို့တောင်းပန်ရင်မတောင်းပန်ရင်နေငါတော့ဖြင့်ဒီဥစ္စာဒီနာနဲ့မသေးရဟိုနာနဲ့သေဖို့ရတော့ငါသွားမှာပဲဒီခန္ဓာကြီးကတော့လျှော့ရမလျှော့တန်းသွားနေတဲ့ခန္ဓာကြီးနဲ့ဒကာဓမ္မတွေကနေရတော့ကိုယ်ဆူတောင်းပြည့်ထားတဲ့ကိုယ်ခုမြောက်မဉ္ဇဉ်ပုံညာရနိုင်တဲ့ခဏကိစ္စကိုမအောင်မြင်လိုက်ရင်ဖြင့်ဒီတဲ့ကိုယုံနဲ့ရှာမတွေ့သိမနဲ့နာဘူးလားအဲ့တော့ကိုဘုန်းကြီးရေးကြည့်တယ်ဘုရားရေးကြည့်တယ်ဘုန်းကြီးတို့ဓမ္မတွေကလည်းနှမျိုးဖို့တဲကောင်းနှမျိုးဖို့သိကောင်းတယ်နှမျိုးဖို့သိကောင်းတယ်လို့တရားသစ်တို့တရားအောင်တို့လေးနဲ့ဆိုပြောနေဒါကြည်သာဟိုရှစ်ခဏလွတ်လာခဲ့တယ်ဗျလွတ်ပြီးကြလားမဉ္ဇဉ်ဖွညာရနိုင်တဲ့ဗြဟ္မစရိယခဏကိုရနေတာဒီတဲကရညာတော့လေဘုန်းကြီးကတခါခင်ဗျားတို့ရထားတော့အမှန်မဲ့အကြောင်းကျိုးထူးတဲ့ပုဂ္ဂိုလ်တွေပါပဲတို့တော့ခန္ဓာကြီးကပါနေတော့ခန္ဓာကြီးကသူ့လန်းသူ့သွားနေတယ်ခင်ဗျားတို့ကဥအောင်နှုတ်နေနှုတ်မဉ္ဇဉ်ဖွညာအရယူတယ်ယူမယူနိုင်သူကအသေးလန်းကြီးသွားမှသွားပြစ်နေတာခင်ဗျားတို့အမြင်လားဒီထဲကခင်ဗျားတို့ကကိုယ်ရေးမဆိုင်ဘဲနဲ့သူသွားရအလိုက်တိုင်းလိုက်နေကြမယ်ဆိုလို့ရှိရင်ခင်ဗျားတို့တောင်းလာတဲ့ဆုလှုပ်လာတဲ့ကုသိုလ်တွေဟာအလုံးစုံဟောတိကံဖြစ်ပြီးဒီကာလဒကာဓမ္မတို့ငရဲပဲပြန်ရောက်သွားမယ်ဆိုတော့ဒီနေရာလေးဒီခဏလေးပြန်တိုးနိုင်ဖို့ဝင်နိုင်ဖို့ရှိသေးရဲ့အမှန်တရားကြောက်ကြအောင်ကောင်းမလားဒါကြောင့်ခင်ဗျားတို့ကသာလေးမကြည့်သေးလို့သမီးလေးလူလားမရောက်သေးလို့ဘုရုနေရာမချသေးလို့ဘာတွေညာတွေရှုံးမနေစမ်းပါနဲ့ကိုယ်ရေးကြည့်လိုက်စမ်းပါသဘောကျဘာကြည့်ရကိုယ်ရေးလို့ဆရာဘုန်းကြီးကမှားပြန်တယ်နော်ဒီခဏလေးနဲ့လောသွားမှဆိုလို့ပြီးတော့ဒီခဏလေးထဲမှာဒီအခုမဉ္ဇဉ်ဘုံညာရဖို့လို့ဆိုတာကလည်းကိုယ်ကပိုက်ဆံရှိလို့အစေခံနဲ့လုပ်ယူလို့ရတဲ့အလုပ်ကိုမဉ္ဇဉ်ဘုံညာရဖို့လို့ကအစေခံထားပြီးလုပ်လို့ပေါ့ဩဒါဖြင့်အပေလေးပါးကိုတခါဒကာဓမ္မတွေမသွားကြပါဘူးဆိုလဲကိုယ်ကမသွားတဲ့အကုသိုလ်မရှိအောင်ကိုယ်ကလုပ်ရမှာပဲနိဗ္ဗာန်သွားခြင်းနဲ့သွားခြင်းနဲ့လုပ်လဲကိုယ်တိုင်လုပ်ရမှာပဲမပေလေးပါးရောက်စေတဲ့တရားတွေရှောင်ရမှာလဲသူများရှောင်ပေးလို့ရပါမရပါဘူးကိုယ်တိုင်ရှောင်မှကိုယ်တိုင်လုပ်မှာဒုက္ခကသိကိန်းနဲ့နိဗ္ဗာန်ကြီးကိုရောက်အောင်လုပ်တဲ့အလုပ်ကောဒါကပိုက်ဆံရှိလို့ရတဲ့အလုပ်ကိုယ်စရငှားလို့မရဘူးတဲ့
တဲ့စာကြော်ညာပြီးဒီကလာရှာလို့ပေါ့မရဘူးဒီလို့တွေကလကားလို့ဒီလို့တကားကျွဲတို့တကားသစ်တို့တကားအောင်တို့သိချင်မှတ်ပါဒါဖြင့်ကိုလုံးမကိုရမယ်အဖြစ်ကလည်းမသိကြဘူးလားအဲ့တော့ကိုလုံးမကိုရမှာကိုသားလေးလူသားမြောက်သေးလို့သမီးလေးနေရာမချရသေးလို့ဆိုတာဒီဟာကတကားကျွဲဘာတော့ပြဒီဥစ္စာမှားလုံးသက်သုံးတယ်ဆိုရဘူးလားမှားလုံးသက်ပဲလို့ဒကာဓမ္မတွေကောင်းကောင်းသဘောကျအဲ့ဒါခင်ဗျားတို့တုတ်သေးသေးမဲ့ကြံရင်ဩဟေးမင်းစိတ်ကတော်တော်မိုက်တယ်ကိုဆုံးမပါနိဗ္ဗာန်ဆိုတဲ့ဒုက္ခကသိင်ကင်းကြီးနဲ့နိဗ္ဗာန်ကြီးဟာမင်းသူများသာမကြည့်တာကိုလေသာမကြည့်သေးလို့မင်းခန္ဓာကြီးကအသေးလန်းသွားတာလျှော့သလားသမီးနေရာမချရသေးလို့မင်းခန္ဓာကြီးကသေလန်းကိုသွားတာများလျှော့သလားမေးကြည့်မလျှော့ဘူးဆိုတော့မင်းစိတ်ကူးကတခြားခန္ဓာသွားကတဖုံလို့မှတ်လိုက်တာပေါ့စိတ်ကူးကတခြားခန္ဓာသွားကတဖုံဆိုတော့မင်းဟာအယူစိတ်ကူးနေတာလို့ကိုယ့်ကိုယ်လည်းမြည်ရသေးတယ်ဘယ်လိုမြည်ရအယူစိတ်ကူးနေအယူစိတ်ကူးဟူသည်ဘယ်တော့အတက်လာမှာတော့သဘောပါကြလားအမလေးတရားဓမ္မတွေကတော်ကြကြလို့ရှင်းမြင်မင်းမရှင်းတွေ့ရင်လေဒီယူစိတ်ကူကလာပြီယောက်ျားလေးတို့ပြန်လို့ရှင်းလဲထို့သူကသားလေးလူလားမြောက်လာလို့ရှင်းဖြင့်ဒီလိုပဲအစရှိနေတဲ့အယူစိတ်ကူကတူတူပြောကြတာလေကိုယ့်အတွက်စိတ်ကူကမပါဘူးသဘောကျကိုယ့်အတွက်စိတ်ကူကဒီကနာလေးနဲ့လွန်သွားရင်ဖြင့်အသေးလန်းရောက်ရှိရဲ့အသေးလန်းရောက်လို့ရှိရင်လည်းဘယ်တော့မှပြန်ပြီးမတက်နိုင်တော့ပါဘူးပဲလေးပါရောက်သွားလို့အဲ့ဒါမှကိုယွန်းနေတာပါအသားလူလားမရောက်လို့သမီးနေရာမချသေးလို့ဆိုတာမင်းအယူမို့ပြောနေတယ်တကမင်းဒီကနာလွန်သွားရင်မင်းသေချာမင်းနဲ့နာတော့မယ်မင်းသားရဲ့သမီးတွေကမင်းသေးတော့အဖေမေအမျှပဲဆိုတာလေးသုံးလေသမင်းညကျွေးပြီးအမျှလို့အော်ပေါ်ရတာနဲ့မင်းကလွန်မနေနဲ့လို့ကိုယ့်ကိုယ်ဆုံးမရသေးတယ်သဘောကျခင်ဗျားတို့ကဒါလေးသူတို့ကိုထားခဲ့ရအောင်မယ်ဆိုတော့သုံးတုပ်ကိုထားခဲ့တာဘာမှသုံးကြဘူးသဘောပါလားအဲ့ဒါခင်ဗျားတို့အမလေးသားလေးတွေသမီးလေးတွေနဲ့ပြောပြီးကြတာယူရပြီးကြတာနေလိုက်တာရှေ့ရင်တမျိုးကိုယ်ရတဲ့ပုံတွေကရှုပ်လို့ပေါ့ဗျာရှေ့ရင်တော့မရှေ့ရအောင်ဆောင်ပြီးကိုယ်ရနေရင်ထုနေတော့ဒီဥစ္စာတွေဟာတော်ရုံဆိုးတယ်လို့ဆိုလိုက်မဆိုလိုက်သူများရေးကြောင့်ရင်ထုရတာလားကိုယ်ရေးကြောင့်ရင်ထုရတာဟာကိုယ်ရေးကြောင့်ထုဒီကရှိမင်းနိဗ္ဗာန်မဖို့မင်းအာရုံပြုနိုင်လို့မင်းကိုယုံနေတယ်မယ်ဆိုပြီးကမင်းမြန်လို့မင်းရေးတာမင်းကြည့်တယ်ဆိုပြီးကိုယ်ရေးတာကိုထုယူပါရှင်းမလားကဲဒါဖြင့်ဒီရေးကလည်းဒီကိုခဏရှိတဲ့နေ့ကဒီတခဏလေးသာမဖို့ရနိုင်တဲ့ခဏကိုဗျ။ဘယ်နဲ့အသိဉာဏ်သာအယူပါဖြစ်နေရပါမရဲဖြစ်နေတိဋ္ဌံဖြစ်နေပြိတ္တာဖြစ်နေမိစ္ဆာရိတိဖြစ်နေဟိုတောင်ကြာပိဿံတရိယဖြစ်နေမယ်။တရားတွေဘယ်လိုဟောညာတယ်သုံးညရဓမ္မဆိုတဲ့ယုံနာဖြစ်ဖြစ်တွေဟောနားမလဲတဲ့ဘဝရောက်နေရောဘုရားပွင့်တဲ့ခါနဲ့ကျုံနေရောကဲအခုတော့ဘုရားသာသနာနဲ့လည်းကျုံပွင့်တဲ့သာသနာနဲ့လူဘဝလေးတွေရထောင်းနေတဲ့နားလေးရှိတယ်ပဏိတဘဝလေးကလည်းမကျုံဘူးလားအဲ့ဒီခဏလေးတကားကျွလွန်သွားမှဘုရားသိဆိုရင်ねဒါကြောင့်ခဏဝေမှာဥပိ္ပစ္စကခဏတိတာဤသောစံဤနိရိယာမိသမပိတာလို့ဓမ္မဝရမှာလည်းသေချာဟောပါတယ်ကိုယ်တော်တိုင်ဟောတယ်လို့မှားအင်္ဂုတ္တမှာလည်းဒီတိုင်းဟောတယ်လို့မှတ်ရမယ်သဘောပါကြဒါဖြင့်ဓမ္မတို့ခင်ဗျားတို့ကိုယ်ခဏကိုယ်ရေးကြည့်ကြမှာဟိုသာသမီတွေနဲ့ပတ်သက်ပြီးကြလားတောင်ပြောမြောက်ပြောပြီးကြလားကိုယ်မှာပြန်နာတွေကမပြောင်းနိုင်ရတယ်သူများနာအတွက်မြည်ကြမနေသမှန်းနဲ့ဆိုရဲမဆိုလိုက်ကိုယ်နာမပြောသေးတဲ့ပုဂ္ဂိုလ်သူများနာတွေကျုပ်ပြင်ခက်သေးတယ်လို့မြည်ကြနိုင်မယ်ဆိုရင်ဒီလူယူလို့ဖြစ်ရတယ်မဆိုနိုင်ဘူးလားဒါရင်ဒါဖြင့်သဘောပါကြဒါဖြင့်တကယ်ကြွေဘာရေးညာရေးတွေသာတာကိုခဏလေးကိုမလွန်စီနဲ့ကိုရထားတဲ့ခဏလေးကိုမလွန်စီဖို့ဆိုတာတောင်မှအသက်တန်းကြည့်တော့တော်တော်လွန်လာနောက်ပိုင်းလေးပဲကြံတော့ဒီနောက်ပိုင်းလေးတွေကနှုတ်ဦးမယ်သာယသမီးရှိပွားရေးနှုတ်ဦးမယ်ဆိုရင်မကြံတော့ဗလာသေးရလိမ့်မယ်ဗလာသေးတဲ့ပုဂ္ဂိုလ်ကတော့ဖြင့်မေတ္တာဘုဒ္ဓမညာမတိ
အပယ်လေးပါးကြားတဲ့မညာမပါတော့ဘူးဆိုလို့ရှိရင်အပယ်လေးပါးသွားတဲ့တရားတွေကဥသိသွားလိမ့်မယ်မရှိပဲဘူးလားအဲ့ဒါကြောင့်တရားဓမ္မနည်းနည်းတည်းကမှနှုတ်ပါနဲ့တော့လို့ပြောလိုက်တယ်ဘယ်လိုသတိပေးလဲတရားကျွမ်းနောက်နေရလား10နှစ်ဆိုတာမှန်ကံကောင်းမှဒီထဲကနှုတ်ဦးမဲ့ရှင်ဘာချန်တော့ငါကနှုတ်တာက50 60အကျန်တဲ့30တွေကနှုတ်ဦးမဲ့ဆိုဘာချန်တော့တကအောင်ငယ်ဒီတိုင်းမနေဘူးလားအဲ့တော့ဒီတွေကနှုတ်เสียတော့မရှိတော့ဘူးခင်ဗျားတို့ကကြံဖန်ပြီးကိလေသာကဆွဲနှုတ်နေတော့မပြောတတ်ဘူးကိလေသာဆိုတာကတော့သားတယ်လို့ပေါ့သမီးတယ်လို့ပေါ့မြို့တယ်လို့ပေါ့ရွာတယ်လို့ပေါ့ဆိုတာကိလေသာကနှုတ်သွားတာသဘောကျကိလေသာကနှုတ်တဲ့အထဲမှာဒကာဓမ္မတွေကဒီကြံတဲ့ခဏလေးတွေကနှုတ်မဲ့ဆိုလို့ရှိရင်ဗလာသေးတာမှတ်ပြီတော့သဘောကျဘာသေးတဲ့တော့ဗလာသေးဆိုတာကနိဗ္ဗာန်မဖို့ဝင်မကြက်မထွက်ဘူးပြောတာကြက်မထွက်တော့ဘူးလို့သေချာပြောတာပါခိုင်းတာပြန်ဒကာဓမ္မတို့ဒီခဏ9ခုရှိတဲ့နေ့ကတခဏသာလည်းနိဗ္ဗာန်ရနိုင်တဲ့ခဏရှိတယ်ဒီခဏလေးတွေကခင်ဗျားတို့နှုတ်ခဲ့တာလေဒီဘဝမှာအတော်ကုန်ပြီရှေ့ဆက်နှုတ်ဦးမယ်ဆိုကြံပါဦးလားကဲဒကာအောင်တို့ဒကာသစ်တို့ရှင်း납ဗလားကောင်းပြီဒါဖြင့်ဒီကနေ့လွန်သွားရင်လည်းဘုရားကစိုးရင်တော့ကဗျာပါဒနဲ့နေရမယ်အပယ်လေးပါးပဲရှိတော့တယ်ဟေးလို့သိသိချာချာဟောရှာအဲ့ဒါဖြင့်ဒကာဓမ္မတို့အခုပြုံးတော့မဲရမယ်ဆိုတာကိုပြောဖို့လိုသေးလားကိုင်းဒါဖြင့်ခဏတွင်တရားမြန်မြန်ရောက်တဲ့တရားကိုဟောချက်လို့ခဏအတွင်းမှာမှဟောမဲ့ပုဂ္ဂိုလ်ရှိရနော်ခင်ဗျားတို့လည်းဒီခဏအတွင်းမှာကိုယ်ခဏထဲမှာလာနေလို့ပဏိတဘဝရောက်နေလို့သုံးမြတ်ဖြစ်တဲ့ဓမ္မတွေကိုခင်ဗျားတို့နာနိုင်တာသဘောကျကဲဒါဖြင့်ဒကာဓမ္မတို့အက္ခိဝဆအကြောင်းကိုပဲယနေ့နိဗ္ဗာန်ကိုရှင်းရှင်းလင်းလင်းမေးတဲ့ပုံနာနိဗ္ဗာန်ကိုရှင်းရှင်းလင်းလင်းမေးတဲ့ပုံနာအကြောင်းကိုရှင်းပြနော်နိဗ္ဗာန်သိရင်ဒိဋ္ဌိရှင်မှနိဗ္ဗာန်သိတယ်ရှင်းဥစွာမှတ်လိုက်ကြမှာဒိဋ္ဌိမရှင်ဘဲနဲ့နိဗ္ဗာန်သိတယ်လို့ပြောလို့ရှိရင်အလကားလို့မှတ်လိုက်နိဗ္ဗာန်သိခြင်းတဲ့ပုဂ္ဂိုလ်ဟာဒိဋ္ဌိရှင်မှသိမယ်ဒိဋ္ဌိမရှင်တဲ့ပုဂ္ဂိုလ်ဟာဒါဖြင့်ပြောတဲ့ညာနိဗ္ဗာန်တော့သူပြောခြင်းပြောလိုက်မယ်နော်စင်စစ်နိဗ္ဗာန်သိမှာကတော့ဒိဋ္ဌိကိုစင်တဲ့ဉာဏ်ရပြီးတဲ့ပုဂ္ဂိုလ်မှနိဗ္ဗာန်ကိုလည်းသဘောကျမျက်မှောက်လို့ရှိရင်မိဘရိုးရနိဗ္ဗာန်သာဖြစ်တကယ်ရောက်ခြင်းရခြင်းနဲ့နိဗ္ဗာန်မဟုတ်ပါဘူးဒါသေးသေးချာချာမှတ်ရမယ်ဒါရင်ဗုဒ္ဓဘာသာမြန်မာလူမျိုးတွေထဲမှာဒိဋ္ဌိမရှင်ဘဲနဲ့နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ကဥပအောင်များမများများတော့ဘုတဲ့ဒိဋ္ဌိလည်းမရှင်ဘူးနိဗ္ဗာန်တော့လိုချင်တယ်ဆိုတော့အဲ့ဒါအလကားလိုချင်တာပြောတဲ့ညာနဲ့လိုချင်တာတဲ့ကိုယ်ပိုင်ဝန်နဲ့ကလိုချင်တာမဟုတ်ဘူးကိုယ်ပိုင်ဝန်နဲ့ကလိုချင်တာကတော့ဒိဋ္ဌိရှင်တဲ့ဉာဏ်ရပြီးတော့မှဩဟုတ်ပါလားနိဗ္ဗာန်ဆိုတာဒီလိုပါလားဆိုတာသဘောကျဒါဖြင့်နိဗ္ဗာန်တို့နားလည်ကြလို့ရှိရင်ဒိဋ္ဌိရှင်အောင်လို့ဓမ္မနိဗ္ဗာန်ကိုသူနားလဲတော့မှတကယ်ရောက်ဖြစ်တဲ့ဉာဏ်ပေါ်လာဒါဖြင့်ဒိဋ္ဌိမရှင်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်လိုချင်တယ်ဆိုရိုးရလို့မှားဘုရားအောင်ဒုစရရေးရှိတယ်နော်နိဗ္ဗာန်ရခြင်းတဲ့ပုဂ္ဂိုလ်ရောက်ခြင်းတဲ့ပုဂ္ဂိုလ်ကဘာစင်ဖို့ရေးကြည့်တယ်ဒိဋ္ဌိစင်ဖို့ရေးကြည့်တယ်ဆိုတာသဘောကျမယုံရင်ခင်ဗျားတို့စကားလေးတစ်ချက်တည်းထောက်ကြည့်သိတယ်နိဗ္ဗာန်ဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ဘယ်လိုနေပါလိမ့်မလဲလို့နိဗ္ဗာန်ဆိုတာခန္ဓာဇာသိငြိမ်းတာပဲဆိုတော့ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကအိုးခန္ဓာမရှိရင်ဘာနဲ့စားလို့ဘာနဲ့ဘောမလို့သူသဘောကျရဲ့ဒိဋ္ဌိမှမရှင်မဲ့ဘူးခန္ဓာပေါ်မှာဒိဋ္ဌိမရှင်တဲ့အတွက်ဘာနဲ့စားလို့ဘာနဲ့ဘောမလို့ကျွတ်တော့မလို့ခြင်းဘူးတခါဒိဋ္ဌိကကံထုတ်တယ်ဒိဋ္ဌိမရှင်ပဲနဲ့နိဗ္ဗာန်လိုချင်တယ်ပြောတာတခါကျွဲအလကားနော်ဒါဖြင့်အလုံးစုံဓမ္မတွေလူတံပေကံပေတကလာဒိဋ္ဌိရှင်ဤနေတိကိုတော့ဥပအောင်သူတို့နီးမရဘူးဆိုကြပါလို့လူတံပေကံတဲ့ပုဂ္ဂိုလ်ဘုရားဘာသာရိုးရတဲ့နိဗ္ဗာန်လိုချင်လို့ဆိုတာသူတကယ်နည်းနည်းကြိုက်ကြိုက်လိုချင်တော့လားရိုးရအတိုင်းလိုချင်လားမရဘူးရိုးရအတိုင်းလိုချင်လို့ရှိရင်ဖြင့်တဲ့ဘာကြောင့်လဲဆိုတော့သူ့သေးချာစေနိဗ္ဗာန်ဆိုတာလို့နားလည်တဲ့ပုဂ္ဂိုလ်ကယုံနာဓမ္မဘာမှရှာမတွေ့ဘူးဘာမှမရှိတော့ဘူးဒီလိုဟောလိုက်တဲ့အခါကျဒိဋ္ဌိမစင်သေးတဲ့ပုဂ္ဂိုလ်ကြတာတော့ဒကာဓမ္မတို့ဘာမှမရှိတဲ့
ယုံနာမှမရှိလို့ရှင်ဘာခံစားလို့ဘာကိုပျော်လို့ပါလို့ဘယ်ချမ်းသာဆိုတာဘာတုံးလို့မင်းပါလေမေးလားမင်းဒါဘာဖြစ်လို့မေးပါလဲတော့ကဲခိုက်ငါရှိနေတော့ငါဘာခံစားမလဲအတိတ်ပဲမေးလိုက်သဘောကျဒါဖြင့်ရှင်းကနိဗ္ဗာန်ကိုလိုချင်တဲ့ပုဂ္ဂိုလ်တွေခုလိုဒိဋ္ဌိခွာပေးမဲ့ဆံနဲ့လည်းမတွေ့ပဲနဲ့နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေဟာတကယ်လိုချင်ဟုတ်ဟုတ်ဒကာသစ်တို့ဥပအောင်တို့ကဲခတ်တာရိုးရဖြစ်ရသဘောကျဘယ်လိုမှတ်ကြရိုးရတွေကအချိန်ကုန်နေတာရိုးရဆိုတော့ဒကာကျွဲတို့ဒကာသစ်တို့ကစဉ်းစားတယ်ဩသူဟုတ်လိုချင်တာလားပြောတာညာနဲ့ပြောနေတာလားဒါဖြင့်သူအဟုတ်လိုရမဟုတ်ရမယ်လို့သူလုံးမှာမဟုတ်လားအဲ့ဒါလုံးဖြစ်ပါအောင်လားဘာလို့မလို့ဖြစ်တုံးဆိုတော့အဟုတ်ကိုဒိဋ္ဌိမစင်တော့နိဗ္ဗာန်ဆိုတာခန္ဓာမရှိဘူးခန္ဓာမရှိတဲ့သူဒိဋ္ဌိကခန္ဓာဆွဲနေတာအဲ့ဒါသူကြိုက်ပါအောင်လားဒါဖြင့်ဒိဋ္ဌိမစင်မင်းဒိဋ္ဌိကိုဆရာသမားကြီးကနေရပြီးမစင်မင်းနဲ့နိဗ္ဗာန်လိုချင်တယ်ဆိုတဲ့ပုဂ္ဂိုလ်အပြောဟာကဒါကြွယ်ရိုးရပြောမှတ်လိုက်ဒါပုဂ္ဂိုလ်ဒီနေ့တော့ဖြင့်တကယ်သိသေချာရွေးပြီသေချာရွေးပြီဓမ္မတို့ကညာနာနဲ့ထောင်ကြီးမှာအော်ဒီစကားတော်တော်ကြီးတဲ့စကားပါလားဆိုတော့ပေါ်လာတယ်ဒိဋ္ဌိမစင်မနဲ့နိဗ္ဗာန်လိုချင်လို့ရှိရင်ရိုးရလိုချင်ဒိဋ္ဌိညာနဲ့စင်ပြီးမှလိုချင်တဲ့ပုဂ္ဂိုလ်မှာအမှန်လိုချင်ရိုးရလိုချင်နဲ့အမှန်လိုချင်ကွဲပါလားဒါကြဘယ်နှမျိုးပါလဲတစ်မျိုးပါပါလိမ့်ကဲရိုးရလိုချင်တဲ့ပုဂ္ဂိုလ်ကပါပါလိမ့်ဒိဋ္ဌိမစင်မဲနဲ့သူဒိဋ္ဌိဖြုတ်တဲ့ညာမပါပဲနဲ့ရမ်းလိုချင်ဒိဋ္ဌိဖြုတ်တဲ့ဆရာသမားနဲ့တွေ့ပြီးဒိဋ္ဌိဖြုတ်ပြီးသဘောကျပြီးလိုချင်တဲ့ပုဂ္ဂိုလ်ကတော့ပြန်မှန်လိုချင်ဒိဋ္ဌိဖြုတ်တဲ့ကမိစ္ဆာဒိဋ္ဌိဖြုတ်တဲ့ကသမာဓိဋ္ဌိဆိုသမာဓိဋ္ဌိကသမာဓိမှန်ကန်တာဒိဋ္ဌိကမြင်တာအမှန်မြင်တဲ့လိုချင်တာသဘောကျဒါဖြင့်ဒိဋ္ဌိမပြုတ်ဘဲနဲ့လိုချင်တာတော့အမှန်မြင်ပြီးလိုချင်တာဒီမှာပြောလိုက်တော့ရှင်းအမှန်မြင်ပြီးလိုချင်တဲ့နိဗ္ဗာန်ဘယ်တော့မှမရအမှန်မြင်ပြီးလိုချင်မှဒါဖြင့်ဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်နိဗ္ဗာန်လိုချင်တာမရဘူးဒိဋ္ဌိကိုသုတ္တမယဉာဏ်နဲ့ပြုတ်ပြီးလို့သဘောကျပြီးမှလိုချင်တဲ့ပုဂ္ဂိုလ်မှာအမှန်မြင်လိုချင်အဲ့ဒီလိုခွဲလိုက်တော့ပါဒကာဓမ္မတွေရှင်းသွားတော့ရှင်းမလားဒကာကျွယ်ဒီသုံးကမသေးဘူးနော်မသေးဘူးကဲဒါကြောင့်ကဲဒိဋ္ဌိပြုတ်တဲ့ဒိဋ္ဌိမပြုတ်ဖဲနဲ့နိဗ္ဗာန်လိုချင်ခဲ့တော့တရားဓမ္မတို့နိဗ္ဗာန်ကိုလည်းသူလိုချင်တဲ့သဘောလည်းမရောက်ပါဘူး။ဒါနိဗ္ဗာန်လည်းသဘောကျမယ်လည်းမဟုတ်တော့ပါဘူး။ကြပါဦးမလား။ဒါရင်ဒိဋ္ဌိကမပြုတ်တော့နိဗ္ဗာန်ကိုဘယ်လိုဟောသဘောမကျဘူး။ထိုကဲ့သို့သဘောမကျတဲ့ပုဂ္ဂိုလ်ကကျိုးကျိုးဆာဆာကိုလုပ်ဖြစ်ပါမလုပ်ဖြစ်တော့သူ့မှာဖြင့်တရားဓမ္မတို့မမြအယူမမြဲသေးဘူးလားဆိုပြီးတော့မဆိုရဘူးလားဟိုပုဂ္ဂိုလ်ကပြောပုဂ္ဂိုလ်ရင်ဒီပုဂ္ဂိုလ်ပြောဒီပုဂ္ဂိုလ်ဟိုဘာသာကဆွဲရင်းလိုက်ဒီလိုပဲရင်းရံကြီးကလာပြောင်းလဲနေလိမ့်မယ်ဆိုတာဖြင့်ညှင်းဖို့မလိုပါဘူး။ဒါရင်ဒါဖြင့်နိဗ္ဗာန်လိုခြင်းနိဗ္ဗာန်နောက်ထားဒိဋ္ဌိရှင်ဖို့အရင်ကြိုးစား။နိဗ္ဗာန်လိုခြင်းနိဗ္ဗာန်လိုခြင်းဒိဋ္ဌိရှင်ဖို့အရင်ကြိုးစားမှနိဗ္ဗာန်ကိုသူကောင်းကောင်းသဘောကျ။သဘောကျအခုတရားဓမ္မတွေလည်းနေတာနိဗ္ဗာန်တော့လိုချင်တယ်ဒိဋ္ဌိတော့ဆင်အောင်မလုပ်ဘူးဆိုတော့သူလိုချင်တာပြောတန်ချပါပဲရှင်းမလားအဲ့ဒါတခါကျော်စကားကြီးတယ်လို့အောင်းမင်းမနေနဲ့အမှန်ပြောတာနော်အမှန်ပြောတာတခါကျော်တို့ငယ်တော့မှလိုချင်တယ်တခါသစ်တို့ငယ်တော့မှလိုချင်တာဒိဋ္ဌိတန်ခါနဲ့လိုချင်တာနိဗ္ဗာန်ဆိုတော့ကွာလူကြီးတွေလည်းပြောတော့ဘုန်းကြီးတွေလည်းပြောကြတယ်ကွာနိဗ္ဗာန်ရောက်မှချမ်းသာမယ်လို့ပြောကြတယ်အဲ့ဒါတော့တို့တော့ဖြင့်ဘာလူဘာသာနာနိဗ္ဗာန်တော့ဖြင့်ရအောင်လုပ်မှာပဲကွာသူဒိဋ္ဌိရှင်နဲ့ဒိဋ္ဌိကတော့ဉာဏ်နဲ့ခွာပြီးပြီလားသုတ္တမယဉာဏ်နဲ့တော့မခွာရသေးဘူးမခွာတော့သူဒိဋ္ဌိရှိတယ်ဆိုတော့သူများကောင်းတယ်ဆိုလို့ပေါ့ကွာဒီရောက်သွားတာပဲခိုင်းတာဖြင့်ဒိဋ္ဌိကိုအရင်ခွာမှနိဗ္ဗာန်သဘောကျတယ်ဆိုတာသဘောကျခိုင်းတာဖြင့်ဒကာဓမ္မတို့နိဗ္ဗာန်အကြောင်းသဘောမကျလို့ရှိရင်တဲ့
တရားဓမ္မတို့ဒိဋ္ဌိရှိသေးလို့မှားဒါပြန်နိဗ္ဗာန်သိခြင်းဒိဋ္ဌိအရင်ဆင်အောင်လို့နိဗ္ဗာန်သိခြင်းဒိဋ္ဌိအရင်ဆင်အောင်လုပ်ရမယ်ဆိုတာတရားဓမ္မတို့လေးလေးစားစားမှတ်လိုက်စမ်းပါကဲဒါပြန်ဝတ္ထုကိုထုတ်ကြပါလို့တရားဓမ္မတို့နိဗ္ဗာန်ရှင်းတဲ့ဝတ္ထုနော်ယုံနာလောကကြီးပါလေတော့မြဲသလားနဲ့ဘုရားဘယ်နဲ့ဆိုရဲဆိုရမှာပဲတဲ့တရားဓမ္မတွေယုံနာလောကကြီးကမြဲသလားဆိုတော့သူသတ္တရဒိဋ္ဌိမေးတာသတ္တရဒိဋ္ဌိမေးတာတရားအောင်ဘာမေးတာတရားကျွယ်သဘောကျအဲ့တော့ယုံနာလောကကြီးကမြဲသလားလို့သူမေးလိုက်တဲ့အခါအဲ့ဒါဒိဋ္ဌိအယူกว่าသဘောကျကောင်းပြီဒါဖြင့်ယုံနာလောကကြီးမြဲသလားဆိုလို့ရှိရင်ဘုရားကမြဲတယ်လို့လည်းမဖြစ်ဘူးမမြဲဘူးလို့လည်းမဖြစ်ဘူးဒါဒိဋ္ဌိအယူပဲဗာဒိဋ္ဌိပါလိမ့်မယ်သတ္တရဒိဋ္ဌိဆိုတာသက္ကာဒိဋ္ဌိကကြီးထွားလာတာနော်ကောင်းပြီတကယ်ချက်မေးပြန်ရှင်ဗျာတဲ့ဒါယုံနာလောကကြီးကဒါဖြင့်မမြဲဘူးလားမေးပြန်နော်ယုံနာလောကကြီးကမြတ်သတ္တရောလောကောဟုတ်ဗျလောကကြီးကမြဲသလားပတ္တလောကကြီးကမြဲသလားပတ္တလောကကြီးကမမြဲဘူးလားလို့မေးလိုက်တဲ့အခါဒါလည်းဒိဋ္ဌိယူပဲသဘောကျဒါပတ္တလောကနဲ့မေးဘူးဗျရှင်းပြီနော်ဒါပြန်ယုံနာလောကကြီးကအဆုံးရှိသလားလို့မေးဒါဒိဋ္ဌိယူပဲကွာဒါပြန်ယုံနာလောကပတ္တလောကဆိုတဲ့သဘောကြီးကလည်းမဆုံးဘူးလားလို့မေးလိုက်တယ်ဒါလည်းဒိဋ္ဌိယူပဲသဘောကျလားတန်စီဝံတံပရိယံနဲ့ယုံနဲ့ကိုယ်အသက်နဲ့ကိုယ်ဟာအတူတူပဲလားလို့မေးလိုက်ဘယ်အသက်လည်းမရှိဘူးကိုယ်လည်းမရှိဘူးခန္ဓာလည်းရှားတွေ့ကြဘယ်အသက်လည်းမရှိဘူးကိုယ်လည်းမရှိပါဘူးဒီဃာရမတို့ယုံနာပဲရှိတယ်ဖြစ်ပြပဲရှိတယ်မို့လားခင်ဗျားတို့သိပြီးသားပဲရှားဘုန်းကြီးနေတိုင်းသင်ထားတာယုံနဲ့သက်နဲ့ကိုယ်ဟာတခြားစီလားလို့မေးလိုက်တယ်ဒါလည်းဒိဋ္ဌိယူပဲကွာတို့ဟောတဲ့နဲ့ကိုအတူတူပဲလားလို့မေးပြန်တယ်ပုံနာကဒါလည်းမဒိဋ္ဌိအယူပဲလို့မေးလိုက်သဘောကျဒါဖြင့်ပတ္တဝသေဖြစ်သေးသလားလို့မေးပြန်တတ္တဝပဲရှိကြတတ္တဝသေဖြစ်သေးသလားလို့မေးတော့ဒါလည်းဒိဋ္ဌိအယူပဲกว่าလို့ဘုရားပြောတတ္တဝသေရင်မဖြစ်တော့ဘူးလားလို့မေးပြန်တော့လေဒါလည်းဒိဋ္ဌိအယူပဲတတ္တဝသေလို့ရှိရင်ဖြစ်ကြည့်တယ်လဲမဖြစ်ကြည့်တယ်လဲလားလို့မေးပြန်ဒါလည်းဒိဋ္ဌိအယူပဲกว่าသတ္တဝါသေးလို့ရှိရင်မဖြစ်ချည်တယ်လဲဖြစ်ချည်တယ်လဲလားလို့မေးပြန်ဒါလည်းဒိဋ္ဌိယူပဲကွာဘုရားကဒိဋ္ဌိယူကြီးဖြေလိုက်ဟုတ်ကောမဟုတ်ဘူးလားဟုတ်ပါဘူးအဲ့တော့အကိဝဇ္ဇဘုံနာဒီမေးတော့ဘုရားသခင်ကိုရမေကြီးကဒိဋ္ဌိယူကြီးပဲကွာလို့ဖြေလိုက်တော့သူကဆက်ပြီးမေးတယ်ဒါဖြင့်ရှင်ကြီးကောမှာတဲ့ရှင်ကြီးကောမှာဒိဋ္ဌိအယူပြောစမ်းပါဟာငါဒိဋ္ဌိယူတော့ဘောဓိပင်နဲ့ရွှေပလင်သောတာပတိမေရတယ်ပယ်ပြီးပြီကွာသဘောကျဘုရားမှာဒိဋ္ဌိယူရှိသေးရဲ့ဘောဓိပင်နဲ့ရွှေပလင်အောင်တင်ခါကသောတာပတိမေရပြီးကြတဲ့ကကွာဘောဓိပင်နဲ့ရွှေပလင်မှာသောတာပတိမေရတယ်ဒိဋ္ဌိယူတော့ပယ်ပြီးပြီကွာသဘောကျဒါဖြင့်ဒိဋ္ဌိပယ်မှာနိဗ္ဗာန်ရနိဗ္ဗာန်သဘောကျတယ်နော်ဒိဋ္ဌိမပယ်ရင်နိဗ္ဗာန်သဘောမကျနိုင်ပါဘူးဆိုတော့လည်းသိကြကြ။ကောင်းပြီဒါနဲ့ရှင်ကြီးကောဓမဒါဖြင့်ရှင်ကြီးကောဓမမြင်ပုံလေးတော့ပြောစမ်းပါဦး။ကျုပ်တို့အမြင်တွေကဖြင့်အခုမေးတဲ့အမြင်တွေကဖြင့်ဒိဋ္ဌိယူကြည့်ပဲလို့ဆိုတော့ရှင်ကြီးကောဓမကြီးကဒိဋ္ဌိယူလည်းမယူဘူးလို့ဆိုထားပြန်တော့ရှင်ကြီးကောဓမအမြင်လေးပြောစမ်းပါဆိုတော့ငါအမြင်ပြောရမှာဖြင့်ကွာတဲ့ယုတ်တရားရှိတယ်တဲ့ယုတ်တရားတွေကလို့ဆိုရင်ယုတ်တရားမှာဖြစ်တယ်ပြည့်တယ်နှစ်ခုရှိတယ်သဘောကျယုတ်တရားရှိတယ်တဲ့ဒါကောယုတ်တရားမှာပါတယ်ဝေဒနာရှိတယ်ကွာဒါကောဝေဒနာမှာလည်းဖြစ်တာနဲ့ပြည့်တာနှစ်ခုပဲရှိတယ်ဣတိဝေဒနာဣတိဝေဒနာသမုဒ္ဒောဣတိဝေဒနာအထင်မောဖြေတာပဲပါဠိလိုတော့နော်သင်ညာရှိတယ်ကွာအဲ့ဒါလည်းဖြစ်တာပြည့်တာရှိတာပဲတဲ့သင်ညာတော့ရှိတော့ရှိတယ်ရှိပြီးမဲ့ဖြစ်တာနဲ့ပြည့်တာပဲရှိတယ်သင်္ခါရဆိုတဲ့တရားတွေရှိတယ်ဖြစ်တာနဲ့ပြည့်တာပဲရှိတာပဲတဲ့ဒကာဓမ္မတွေရိပ်နေတာဝိညာဉ်ဆိုတဲ့စိတ်ကလည်းဖြစ်တာနဲ့ပြည့်တာပဲရှိတယ်အဲ့ဒါငါယူသဘောကျဒါဖြင့်ဘုရားသခင်ကိုရမကြီးယူကဖြင့်ခ
န္ဓာ၅ပါးဖြစ်ပြတရားသာရှိတယ်လို့ယူတဲ့ယူပါတမာတိရှိဒါသိချာမှာပါဘုရားအယူကတော့ခန္ဓာ၅ပါးလည်းရှိတယ်ဖြစ်တာနဲ့ဖြစ်တာပဲခန္ဓာ၅ပါးလည်းရှိတယ်ခန္ဓာ၅ပါးရှိလိုက်တဲ့အခါဖြစ်တာနဲ့ဖြစ်တာပဲတွေ့ရတယ်ခန္ဓာ၅ပါးသည်ဖြစ်တာနဲ့ဖြစ်တာပဲရှိတယ်အဲ့ဒါငါအယူပဲกว่าဒါပြန်ဘုရားအယူလဲဒကာဓမ္မတွေသဘောကျပြီလောကကြီးသတ္တရောလောကကြီးမြဲသလားဆိုတော့လေမဆက်ဒိဋ္ဌိယူပဲမမြဲဘူးဆိုတော့လေရှိမှမရှိပဲကိုဗျရှိမှမရှိပဲဒကာဓမ္မယုံနဲ့အသက်နဲ့ကိုယ်တရားစီလားကိုယ်နဲ့အသက်တရားစီလားဆိုတာတွေဒါတွေဒိဋ္ဌိယူတွေနော်ကောင်းပြီဒါပြန်ဘုရားယူကဒကာဓမ္မတွေသိကြပါလားယုတ်မှလည်းဘာရှိတယ်ဝေဒနာမှာသင်ညာမှာသင်္ခါရမှာဝိညာဉ်မှာစိတ်ဆိုတဲ့ဝိညာဉ်လည်းဖြစ်ဖြစ်ရှိတယ်အဲ့ဒီလေဒကာဓမ္မတွေကခန္ဓာကိုယ်ကြည့်လိုက်လို့ရှိရင်တို့ဘုရားဘာသာဖြစ်ခဲ့လို့ရှိရင်ဖြင့်ဘုရားယူဟာဘုရားရဲ့အမြင်နဲ့ဘုရားယူဟာခန္ဓာကိုယ်ကြည့်လိုက်ရင်ဖြစ်ပြမြင်လို့ရှိရင်အဲ့ဒီကျမှဘုရားဘာသာဖြစ်လာဖြစ်နမယံဖြင့်ရောသံကြဗုဒ္ဓဘာသာပဲလို့ဆိုလိုက်ပါဦးအမေကဗုဒ္ဓဘာသာမကြွတယ်ဒီယူတာပါပဲဒီယူတော့ဘာတော့ဘုရားပုံချိတ်ထားတယ်ဒါတော့ဖြစ်နေတယ်ဝန်တဲ့ကအယူဟုတ်ပါရဲ့လားပုံချိတ်တယ်နဲ့ပဲဖြစ်ရတော့ပုံချိတ်တော့ခရိယာရင်ကလည်းဒီပုံချိတ်ချိတ်မှာပေါ့ဗျာမချိတ်ပဲဘူးလားအဲ့ဒါနဲ့သူဗုဒ္ဓဘာသာယူလို့ဆိုတော့ဘုရားယူကသူဒီယနေ့သေးသေးချာချာဖွင့်ပြောတယ်ငါယူကတော့ကွာတဲ့ခန္ဓာ၅ပါးဖြစ်ပြီးပြည့်နေတာကိုဖြစ်ပြီးပြည့်နေတာကလောကကြီးထဲမှာရှိတယ်လို့ငါယူတယ်အဲ့ဒါငါယူပဲတပည့်ကြဖြစ်ပြတာရှိတယ်လို့ယူရဲ့ယူပါခန္ဓာ၅ပါးမှာဘာသာလည်းရှိတယ်ခန္ဓာ၅ပါးဖြစ်ပြတရားသာရှိတယ်လို့ယူတဲ့ယူပါငါယူပဲလို့ဘုရားကအဂိဝဆဘုံနာပြောလိုက်ပါတယ်ဒါဖြင့်တူတူတော့ဖြစ်ပြတာရှိတူတူတော့ခန္ဓာထဲမှာဘာရှိတယ်ဒါဘုရုယူပါဒါနဲ့ဘုံနာကမကျေနပ်တာနဲ့သူစိတ်ထဲမှာဘုရားယူကတော့ဖြစ်ပြတာရှိတယ်ခန္ဓာ၅ပါးဖြစ်ပြတရားသာရှိတယ်ဒါသူ့ယူသူ့မြင်တယ်ဒါပြန်ဘုန်းကြီးတို့ဓမ္မတွေဗုဒ္ဓဘာသာယူဆိုတာသဘောကျတယ်ဖြစ်ပြမြင်မှဘုရားယူသဘောကျပုဂ္ဂိုလ်သတ္တဝါတွေမြင်နေသေးလို့ရှိရင်မဟုတ်သေးဘူးကွာဒါနဲ့ဘုံနာဆက်မေးတာလေတခါကျော်နတ်ထောင်သမ်းပါဦးဒါရင်ရှင်ကြီးတော်မှာတဲ့ဤကဲ့သို့ခန္ဓာ၅ပါးဒီဖြစ်ပြီးပြတ်တာပဲရှိတယ်လို့ယူတဲ့ယူပါရှင်ကြီးတော်မှာယူလို့ဆိုတော့ဒီလိုယူနေတော့ဒီလိုရှုပြီးဒီလိုခန္ဓာကိုယ်နဲ့ဒီလိုမြင်နေတော့ဘာများကျေးဇူးရှိတယ်ဘုံနာဆက်မေးအိုးဒီလိုမြင်နေတဲ့အခါကျတော့ခေါ်တယ်တဏမာနဒိဋ္ဌိချုပ်ပြီးတကလားတဲ့ဥပါဒံပြုတ်တကွာတဏမာနဒိဋ္ဌိချုပ်ပြီးဥပါဒံပြုတ်ကွာခန္ဓာကိုယ်ဖြစ်ပြနေဗါတဲ့တဏမာနချုပ်ပြီးဥပါဒံပြုတ်သဘောကျတဏမာနချုပ်ပြီးတော့တဏမာနဒိဋ္ဌိဆိုတာပြုတ်ပြီးတကလားဥပါဒံချုပ်ကွာရိပ်မိကြဟောဒါဖြင့်ကျွတ်တို့ဒကာဓမ္မတွေဘုရားသခင်ကိုရမကြီးအယူတိုင်းဆရာဘုန်းကြီးကဝေဒနာလည်းဖြစ်ဖြစ်ရှုကြတယ်စိတ်ကိုရောလေပေါ်လာတယ်ဟူသည်ဘာရှုကြခိုင်းဒါဘုရုယူပါလေဒီယူတဲ့ပုဂ္ဂိုလ်ဟာဘာချုပ်တယ်သဏမာနဒိဋ္ဌိချုပ်ပြီးဒီကလာဥပါဒံရုပ်သိမ်းတယ်သဘောကျသဏမာနဒိဋ္ဌိချုပ်ပြီးဒီကလာသဘောကျတဏမာနဒိဋ္ဌိချုပ်ပြီးဒီကဥပါဒံရုပ်သိမ်းတယ်ဆိုတော့ဥပါဒနာပစ္စယကာမဘောပေါ်သေးရဲ့မပေါ်ဒါနဲ့ကံကုန်သွားတယ်ကံကုန်သွားလို့ရှိရင်ကာမဘဝပစ္စယဇာတိလာအောင်မလားဒါဖြင့်ဇာတိဒုက္ခအစပြီးချုပ်လေရဲ့မစိုးနိုင်ဘူးလားဒါလိုပဲဘုရားသခင်ကိုရမေကြီးကဘုံနာကအရှင်ဘုရားတဲ့ယုတ်တရားနံတရားတဲ့အရှင်ဘုရားကဖြစ်ပြလို့ရှုရတဲ့အယူဟာငါဘုရားရဲ့အယူလို့ဆိုတော့ဒီလိုယူတဲ့ပုဂ္ဂိုလ်ဘာကျေးဇူးရှိတယ်လို့မေးတော့ဘုရားကတဏမာနဒိဋ္ဌိချုပ်ပြီးဥပါဒံပြုတ်တော့ကွာဘုရားဖြေလိုက်အဲ့ဒါဓမ္မတွေက
တိုးချက်ပြီးဆရာဘုန်းကြီးပြောတာကိုယူလိုက်တော့ဥပါဒံပြောရင်ကံပြုတ်တာကမ္မဘောဖြစ်เสียကံပြုတ်ဘောဇာတိလာခြင်းလို့ဇာတိမှမရှိဘဲနဲ့သရလာခြင်းလို့မလာတော့ပါဘူးဆိုတော့ဇာတိချုပ်ရနိဗ္ဗာန်ဇရာချုပ်ရမရဏချုပ်ရဒါဖြင့်ဒကာဓမ္မဖြစ်ပျက်ကိုမြင်မှဒိဋ္ဌိပြုတ်တယ်ဒိဋ္ဌိပြုတ်မှနိဗ္ဗာန်ကိုသဘောကျဒိဋ္ဌိမပြုတ်ပေါ်လားဒါဖြင့်ဒကာဓမ္မတို့နိဗ္ဗာန်သဘောကျတဲ့ပုဂ္ဂိုလ်ဟာဒိဋ္ဌိပြုတ်မှငကိုကနိဗ္ဗာန်လိုချင်ပါတယ်ဆိုတာဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်ကြီးလိုချင်တာရိုးရမှာဒိဋ္ဌိပြုတ်ပြီးလိုချင်တဲ့ပုဂ္ဂိုလ်မှာအမှန်မှန်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကြတဲ့ဓမ္မတို့သင်ညာပြုတ်ကိရဏပြုတ်ပွားများလို့ပဲပြုတ်တဲ့ပုဂ္ဂိုလ်ကတော့ဖြင့်ဒါတွေကဖြစ်ပျက်တွေပဲနိဗ္ဗာန်မှပဲခိုင်မြဲမှာပဲသူ့ဟာသူသဘောကျဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကသူ့ဟာသူနိဗ္ဗာန်သဘောကျဒိဋ္ဌိမပြုတ်သေးတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုသဘောမကျဘဲနဲ့သူတို့ဆူတောင်းနေတာပါလိမ့်မလို့မေးကြရင်မနဲ့ပြောကြရိုးရအလုံးလုံးတာခင်ဗျားတို့ကဆရာဘုန်းကြီးကဆွဲနေတာရိုးရကြီးပြပက်ရောက်ဆွဲထုတ်ရိုးရနဲ့သေသွားမစိုးလို့တခါကျွေရရိုးရပြင်မဲ့ရအောင်ဆွဲထုတ်နေရသေးတယ်ရိုးရကလည်းအမှန်ကြောက်เสียကောင်းတယ်အုံဆွဲတဲ့မျိုးကအုံဆွဲရိုးရဗျမဆွဲဘူးလားလူမာလို့ရှိရင်ပြင်ကရှင်များကျွဲသတ်ပြီးရပူဇော်ရတယ်ဆိုတာရိုးရကမှအတော်နှိမ့်ဆက်တာမနှိမ့်ဆက်ဘူးလားအောက်စီကြပြန်လို့ရှိရင်ငရနှစ်ပါးတို့တင်ရတယ်လေရှိကြရိုးရနှိမ့်ဆက်ထားတာလွယ်သလားဗျရိုးရတော်ကြောက်ကြမကောင်းဘူးလားအဲ့ဒီကဆွဲထုတ်နေရတာရင်းမိဗလားကဲဒါဖြင့်ဓမ္မတို့ခင်ဗျားတို့ငါကဘုရားဘာသာဆိုတာနိဗ္ဗာန်တော့ဖြင့်တောင်းကြတာပဲဟုတ်လို့ကျင်တာလားသမီးတော့ဘယ်နဲ့ကြောင့်သူရိုးရဖြစ်နေတယ်တုံးဆိုတော့ဒိဋ္ဌိမပြုတ်ဘဲနဲ့လိုချင်နေတာဒိဋ္ဌိပြုတ်မှသာရင်ဒီဥစ္စာကဖြစ်ပျက်ကိုမြင်တော့ဖြစ်ပျက်တာရှိတယ်အနိစ္စတာရှိတယ်ဆိုတော့ဒိဋ္ဌိကပြုတ်မသွားဘူးဒီအနိစ္စနဲ့ပြန်မနေခြင်းပါဘူးအနိစ္စသွားပါတော့မယ်ဆိုတော့ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်မသွားချင်ဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်ကတော့သွားကိုမသွားခြင်းဘူးဆိုတာသေသေးချာချာပေါ်လာဒါကြောင့်ဒီဝတ္ထုကိုထုတ်လာတာဒိဋ္ဌိပြုတ်မှနိဗ္ဗာန်ရောက်မနော်သောတပတိမရတယ်ဆိုတော့သောတပတိမဒိဋ္ဌိဖြုတ်ရတာရှင်းပြီနော်ကောင်းပြီဒါနဲ့ဘုရားယူတော့ခင်ဗျားတို့သိပြီလားခန္ဓာ၅ပါးရှိတယ်တဲ့ဖြစ်တယ်လို့သိနေတဲ့ယူဟာငါယူပဲခန္ဓာ၅ပါးရှိတယ်နော်ဖြစ်တယ်လို့သိနေတဲ့ယူဟာဒါနဲ့ဘုံနာဆက်မေးတာကိုသဘောကျလားဒီယူတော့ခန္ဓာ၅ပါးကိုဖြစ်တယ်လို့အယူရှိပြီးရှုနေတဲ့ပုဂ္ဂိုလ်ခန္ဓာ၅ပါးဖြစ်ဖြစ်ကြီးပဲလို့ဒီယူနေတဲ့ပုဂ္ဂိုလ်များဘယ်သွားကြတော့ဘယ်လိုကျေးဇူးရှိကြတော့ဆိုတော့ဘုရားကတဏမာနဒိဋ္ဌိချုပ်ပြီးဥပါဒံချုပ်တကွာဘာလဲလဲအဲ့ဒါကဓမ္မတွေဉာဏ်ဖြန်းလိုက်ဒီတဲကဥပါဒနာပြည့်စရာကမ္မဘဝပြည့်စရာဥပါဒံပြုတ်တဲ့ကကံလာပါကမ္မလာယဇာတိကဒါဖြင့်ကံကုန်တာလေကံတို့သိမ့်ရတယ်နိဗ္ဗာန်သဘောကျဥပါဒံပြုတ်တာလေဇာတိပြုတ်တာဗျာမရဏပြုတ်တာသောကပရိဒေဝပြုတ်တာနိဗ္ဗာန်ဆိုတာဒကာဓမ္မတို့ဖြစ်ပြမြင်ပြီးကြတာဖြစ်ပြတာရှိတယ်ဆိုတော့မှဉာဏ်ကပြောင်းပြီးကြတာဖြစ်ပြသေးတဲ့ဉာဏ်ကတော်ပြီဒီခန္ဓာကြီးမရကျင်တော့ဘူးဖြစ်ပြနေတဲ့ခန္ဓာကြီးဘာလို့ဖို့တော့ခဏငွေခဏသေးနေတဲ့ခန္ဓာကြီးရတာလို့ဘာကျေးဇူးရှိသလဲဒီတိုင်းကိုယ်ကြံထဲမှာမလာဘူးလားဆိုကြတော့လာတော့ဒီဖြစ်ပြမရှိတဲ့နေရာသွားပါတော့မယ်ဆိုတဲ့ညာသူ့ဟာသူပဲလှဲ့သွားမလှဲ့ဘူးလားလှဲ့တာအဲ့ဒါနိဗ္ဗာန်ပဲလှဲ့ဒါအလိုလိုလှဲ့တာလားဖြစ်ပြမြင်လို့လှဲ့သွားတာအဲ့ဒါကတော့ဒကာဓမ္မတွေကစဉ်းစားလိုက်တဲ့တမာဒိဋ္ဌိရှင်လို့လိုချင်တာဒိဋ္ဌိရှင်ကနိဗ္ဗာန်ပဲလှဲ့ပြီးလိုချင်သွားတာဒိဋ္ဌိမစင်ဒါဖြင့်ခန္ဓာကိုယ်ကြီးလေဒီခန္ဓာကြီးနဲ့နိဗ္ဗာန်ရောက်ပါလိမ့်ဆိုတဲ့ပုဂ္ဂိုလ်များတော့မရောက်ပါဘူးတချို့ဒီခန္ဓာကြီးနဲ့နိဗ္ဗာန်ရောက်ပါလိမ့်တောင်းနေတယ်ဟုတ်ကလားနောက်ဆုံးဘဝရောက်ပါလိမ့်ဆိုတော့နောက်ဆုံးဘဝလည်းတွေ့ရအောင်မရောက်လည်းရောက်အောင်မယ်ဆိုဘယ်ကလည်းရောက်မှာလဲ
သဘောကျနောက်ဆုံးကလူဘဝနဲ့နိဗ္ဗာန်ရောက်သွားလိမ့်နတ်ဘဝနဲ့ဟာလူဘဝနဲ့နိဗ္ဗာန်မရောက်နိုင်ပါဘူးနတ်ဘဝနဲ့ရောမရောက်နိုင်ပါဘူးဆိုတာပေါ်လားကိုင်းတာပြည့်ဓမ္မတို့ပုံနာမေးတဲ့အချက်လဲခင်ဗျားတို့တော်တော်သဘောပါတဲ့ပုံနာပဲဒါခင်ဗျားတို့จิตတို့ဖို့ဖြင့်ဩဒိဋ္ဌိပြုတ်မှနိဗ္ဗာန်ကိုကြိုက်တယ်ဆိုတာသိကြတော့သိကြကြဒါနဲ့ဘုံနာကချက်မေးတယ်ဒကာရမတို့ဩပြီတဲ့ရှင်ကြီးကောင်းမှာဒိဋ္ဌိဒီယုံနာတွေကိုဖြစ်ပြတာရှိတဲ့အယူဟာရှင်ဘုရားကြီးအယူလို့ဆိုတော့ဒီယူတဲ့ပုဂ္ဂိုလ်ကတဏှာမာနဲ့ဒိဋ္ဌိပြုတ်ပြီးဒကာလားဥပါဒံချုပ်တယ်လို့ပြောတော့ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘယ်များသွားဖြစ်တယ်ဒီလိုကိုမေးတာဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်တယ်ဆိုတော့ကျတော့ခင်ဗျားတို့သိထားတာကဥပါဒံချုပ်ရင်ဘာတော့နိဗ္ဗာန်ဥပါဒံချုပ်တော့ကံချုပ်တယ်ကံချုပ်တယ်လေကျတော့ကနိဗ္ဗာန်သိထားတယ်ဒိဋ္ဌိပြုတ်ထားလို့ပုံနာကဒိဋ္ဌိမပြုတ်သေးတဲ့ပုံနာဖြစ်နေဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်တယ်ကိုမေးတာသဘောကျလားဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်တယ်လို့မေးတော့ဒကာဓမ္မတွေစဉ်းစားကြည့်ပုံနာမှာဒိဋ္ဌိရှိမရှိရှိပါဘူးဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်တယ်လို့မေးတော့ဘုရားကဘယ်သွားဖြစ်တယ်လို့ငါမဖြေဘူးကွာဟောဒါနဲ့မဖြစ်ဘဲနေလားလို့ဆက်မေးပြန်မဖြစ်ဘူးလို့လည်းငါမဖြေဘူးကွာသဘောကျလားဒါပြင်ဖြစ်ကြည့်တယ်မဖြစ်ကြည့်တယ်လားလို့မေးပြန်ဒီလိုလည်းငါမဖြေဘူးကွာမဖြစ်ကြည့်တယ်ဖြစ်ကြည့်တယ်လားလို့မေးလိုက်ပြန်ဒီလိုလည်းငါမဖြေဘူးကွာဘုရားသခင်ဗရမကြီးလေးခုလုံးဖြေရလားဥပါဒံထုတ်တဲ့ပုဂ္ဂိုလ်ဘယ်သွားတယ်ဆိုသွားတယ်ဆိုတော့သတ္တရာတွေဖြစ်နေတာဒုက္ခခဏတွေကသိကြတော့ဥပါဒံချုပ်တော့ဒုက္ခတွေကုန်မသိဘူးလားဟောဒုက္ခသိတဲ့နိဗ္ဗာန်ပဲယောဂီပုဂ္ဂိုလ်ကဒုက္ခသိတဲ့နိဗ္ဗာန်ကိုပဲမျက်မှောက်ပြုသွားတယ်ခန္ဓာရှိတော့ခန္ဓာမရှိတော့ဒုက္ခသိတဲ့နိဗ္ဗာန်ပဲရောက်သွားတယ်မဆုံးနိုင်ဘူးလားဒါနဲ့ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကတော့အဲ့ဒါသဘောကျဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်ကဘယ်သွားတယ်ဘာဖြစ်သေးလဲမေးပြီအခုပရိယာကမေးမယ်ခင်ဗျားတို့နိဗ္ဗာန်ဆိုတာခင်ဗျားတို့ဘယ်လိုသွားဖြစ်နေတာတော့မေးပါပဲမမေရိယမေးတော့ဒီတိုင်းဟိန္ဒူကမေးရင်ဟောဒီတိုင်းမေးမှာသူတို့ကမြန်မာဘုံသွားဖြစ်တယ်ဒီလိုလာကြလာမှာပေါ့ဗျာရှင်းမလားအဲ့ဒီလိုဖြစ်เสียမရှိပါဘူးဒကာဓမ္မတို့ဒုက္ခတွေချုပ်သွားတာပဲဥပါဒံချုပ်တော့ဘာချုပ်တော့ကံချုပ်တော့ဇာတိဒုက္ခဇရာဒုက္ခဗျာတိမရဏဒုက္ခသောကပရိဒေဝဒုက္ခဒေါမနလားအဲ့ဒါချုပ်သွားတာကျွတ်တော့ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်မသိဘုံနာကဒိဋ္ဌိမပြုတ်သေးတော့ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားတယ်ဘယ်သွားဖြစ်တယ်မေးလိုက်သဘောကျဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်တယ်မဖြစ်ပဲနေတယ်လားဖြစ်ရှိတယ်မဖြစ်ရှိတယ်လားမဖြစ်ရှိတယ်ဖြစ်ရှိတယ်လားတခါအောင်ဘယ်နှချက်မေးချလေးချက်မေးချတယ်အဲ့တော့ဘုရားသခင်ကိုရမကြီးကဘယ်ဖြစ်တယ်လို့ငါမဖြေဘူးလို့ပြောလိုက်တော့ရှင်ကြီးကောရမတဲ့ငကိုယ်တော့ကကျုပ်မေးလာတဲ့အသွားတွေဟာရှင်ကြီးကောရမနဲ့ကျုပ်နဲ့အမေးဖြေလောက်လာတဲ့အမှန်ပြည့်ဖြစ်တယ်အခုတော့ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဖြစ်သေးသလားမေးတော့လဲဘယ်သွားဖြစ်တယ်လို့ဆိုတော့လေဒီလိုလဲငါမပြောဘူးဒီလိုလဲဘယ်ဖြစ်တယ်လို့ငါမဆိုလို့ဘူးဆိုတော့၄ချက်စလုံးမဆိုလို့ဘူးဆိုတော့ကျုပ်တော့ဖြင့်ဥပါဒံချုပ်တဲ့ပုဂ္ဂိုလ်အတွက်ဟာဘယ်လိုလုပ်ပြီးဘယ်လိုသဘောကျရမယ်ဆိုတော့ကျုပ်ညံတုံးပြီးကျွေဝေသွားပြီးတဲ့ဒါသဘောမကျနိုင်တော့ဘူးသဘောကျညံတုံးသွားပြီးတဲ့ကျွေဝေသွားပြီးတဲ့သူသဘောမကျဘူးတဲ့ကြည်စမ်းတဲ့ဓမ္မတွေဒိဋ္ဌိရှိရင်နိဗ္ဗာန်သဘောမကျဘူးဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဟာဒီမှာကိုယ်ကပါနေတာညံတုံးသွားပြီတဲ့သူကျွေဝေသွားပြီတဲ့သူကလည်းချုပ်တဲ့ပုဂ္ဂိုလ်ပဲသွားလို့ဆိုတာမေးမရတယ်နဲ့သူညံတုံးသွားပြီဆိုတဲ့ကဒကာဓမ္မတွေဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုဧကံသဘောမကျဘူးဆိုတော့ပေါ်လာဘူးလားဒကာကျေမရေးကြည့်နေပါလားသူခုခဏပြေလိုက်တော့ရှင်ကြီးကောင်းမှကျုံတာစကားတွေကမေးတွေလောက်ပြီးဒီကလာတဲ့ဥစ္စာတဲ့တော်တော်ပဲပြပြပြနဲ့သဘောကျရပါတယ်အခုတော့ဖြင့်သူဟာဥပါဒံထုတ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်သလုံးမေးတော့ဘယ်သွားဖြစ်တယ်လို့ငါမဆိုဘူးလို့ဆိုတဲ့ကစကားကစပြီးကကျုပ်ဖြင့်အလုံးစုံညံလည်းမမှီတော့ဘူးတဲ့သူ့မှာညံတုံးသွားပါပြီဘယ်နဲ့ကြောင့်ဒီသူဗုဒ္ဓံခိုင်ပြီးဒီကလာဒီပြောကြီးပြောလိုက်ပါလဲမလို့ဆိုဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်နိဗ္ဗာန်သဘောမကျဘူးရှင်းမလားဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်
ဒါကြောင့်ခေါင်းကစချီခဲ့တဲ့သဘောတကယ်ကျွရိပ်ပြီးရောဒိဋ္ဌိမပြုတ်ဘဲနဲ့နိဗ္ဗာန်ရပါလို့ရောက်ပါလိပြောနေတဲ့ပုဂ္ဂိုလ်ကတကယ်လို့ကျင်တာဟုတ်ပါရဲ့လားပါပါလိမ့်တာဖြင့်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကတော့လေယုံနာဖြစ်ပြတာရှိတယ်ဆိုတော့ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကဖြစ်ပြမြင်ဘူးဗျဒီလိုမြင်တဲ့ပုဂ္ဂိုလ်ကတော့ယုံနာဖြစ်ပြပဲဒုက္ခသစ္စာပဲယုံနာဖြစ်ပြရှိတော့ဥပါဒနာချုပ်မသွားဘူးလားသူချုပ်တော့ကံချုပ်တော့နောက်ယုံနာဖြစ်ပြတွေလာသေးတယ်ဒါနောက်ဒုက္ခသစ္စာတွေချုပ်သွားတာနိဗ္ဗာန်ဆိုတာကိုဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကဒီလိုသဘောကျဒုက္ခချုပ်သွားတာကိုဆိုတာသဘောမကျဘူးခေါင်းကဒိဋ္ဌိပြုတ်တဲ့ပုံနာကတော့ရှင်ကောဓမာတဲ့ဥပါဒံပြုတ်တဲ့ပုဂ္ဂိုလ်ဘယ်သွားတော့ဆိုတော့ဒါလည်းငါဘယ်သွားဖြစ်တယ်လို့ငါမပြောဘူးဆိုတဲ့ကိုကကျုပ်ကညံတုံးပြီးဒီကလာတွေးဝေသွားတော့တာပဲနိဗ္ဗာန်သဘောကျတယ်ခင်ဗျားတို့ကပြောတာဒိဋ္ဌိပြုတ်ပြီးသားတွေပြင်းနေတော့ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်တွေကလည်းဆိုလို့ရှိရင်ဥပါဒံကချုပ်တယ်ဒိဋ္ဌိကတဏှာကိုဗျတဏှာချုပ်တွေကဥပါဒံချုပ်တာပေါ့ဥပါဒံချုပ်တော့ကံမချုပ်ဘူးလားကံချုပ်တော့ဇာတိဇရာမရဏတွေကချုပ်တော့ဘယ်သွားတော့မေးတော့ခင်ဗျားတို့ဘယ်နဲ့ဖြေကြမလဲဒုက္ခတွေချုပ်ရင်းရုပ်သိမ်းတဲ့နိဗ္ဗာန်ပဲလို့မဆိုနိုင်ဘူးအဲ့ဒီဒုက္ခချုပ်ရင်းရုပ်သိမ်းတဲ့နိဗ္ဗာန်ကိုရောက်တာပဲရတာပဲမဆိုနိုင်ဘူးဒါဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်မဟုတ်ဘူးဗျဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကတော့ခொနကဥပါဒံချက်ဒိဋ္ဌိဖြစ်ဖြစ်ရှုနေတော့ကိုဒိဋ္ဌိကမပြုတ်ဘူးလားပြုတ်တော့ဒိဋ္ဌိတဏှာပြုတ်သွားတော့ဥပါဒံကနောက်ကလာသေးတယ်ကံရောဇာတိတရမရဏအဲ့ဒါဘာခေါ်ကြနိဗ္ဗာန်ဆိုတာဒီဒိဋ္ဌိပါဒံတို့ပြုတ်သွားကြတဲ့ကိုကနိဗ္ဗာန်ရောက်တာပဲဒါကဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်သဘောကျခေါင်းကဒိဋ္ဌိမပြုတ်တဲ့ပုံနာကဘယ်သွားဖြစ်ကြုံမေးတော့ဘယ်သွားဖြစ်တယ်လို့ငါမဖြေဘူးလို့ပြောလိုက်ကြတဲ့ကိုကဒါဖြင့်သူညာတုံးပါပြီရှင်ကောင်းနဲ့ပြောရတာသူဖြင့်အစကပြေဖြစ်သလားအခုတော့ဖြင့်ဘာမှမပြေဖြစ်တော့ဘူးဆိုပြီးဆုံးလိုက်တော့ဘယ်နဲ့ကြောင့်ဒီသုံးလုံးသဘောကျပါလိမ့်မယ်လို့သဘောမကျပါလိမ့်မလဲအပေးထုတ်ပါဒိဋ္ဌိမပြုတ်လို့ပဲဒါကသိဖြေရမယ်ရှင်းမလားဒါပြန်ခွင်းရဓမ္မတွေအမှန်ကံကောင်းတာငကိုလိုချင်နေတဲ့နိဗ္ဗာန်ဟာဘယ်လိုသဘောပါလဲဒိဋ္ဌိလည်းမပြုတ်ဒိဋ္ဌိပြုတ်တဲ့နည်းလည်းမရဘူးမရတော့သူလိုချင်တဲ့နိဗ္ဗာန်ဟာခုနကအဂိဝဆလိုပဲတဲ့နိဗ္ဗာန်လည်းတွေ့ပါရဲ့သူညာတုံးပြီးပြောတာသဘောကျအမှန်မလဲနာဘူးလားဒါနဲ့ပဲတဲ့ဘုရားသခင်ကိုရမကြီးကမင်းကညံတုံးပြီလို့မင်းကငါလျှောက်တယ်တဲ့ရှင်ကြီးကောရမပြောရတာအစအမှန်ပြေးပြီလေအခုတော့ညံတုံးပြီတွေးဝေသွားပြီဘယ်နဲ့မှကျုပ်မေးကြရတယ်မရှိတော့ဘူးလို့ပြောလိုက်တော့မင်းဒီအခုပြောတဲ့ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ကြီးသွားရဘယ်သွားတော့ဆိုတာမင်းမေးတဲ့ဥစ္စာသံမြင်ညဆရာသမားနဲ့သံမြင်ညကိုယ်ွယ်စိတ်ကပ်ပြီးသံမြင်ညအယူဝါဒနဲ့ဒါသဘောမကျဘူးဟောဘယ်လိုပုဂ္ဂိုလ်မှသဘောကျမလို့မေးတော့ပဋိစ္စသမုပ္ပါနားလည်တဲ့ပုဂ္ဂိုလ်မှသဘောကျမကွာဘုရားခြေထွက်လာဒီနိဗ္ဗာန်သဘောကျပဲဘယ်ပုဂ္ဂိုလ်မှသဘောကျနိုင်ပဋိစ္စသမုပ္ပါကိုဖြစ်တာတွေပြတ်တာတွေကပဋိစ္စသမုပ္ပါတွေပဲလို့သိထားတဲ့ပုဂ္ဂိုလ်မှပါတော့နားလည်မှာပဲဆိုတော့အဲ့တော့မင်းပဋိစ္စသမုပ္ပါနားလည်တဲ့ပုဂ္ဂိုလ်မင်းရအောင်ဓမ္မနိဗ္ဗာန်သဘောကျမယ်ဆိုတော့ဒိဋ္ဌိဖြုတ်ဓမ္မနိဗ္ဗာန်သဘောကျမယ်ပြောဒိဋ္ဌိမဖြုတ်ရင်နိဗ္ဗာန်သဘောမကျနိုင်ဘူးလို့တကားအောင်သေချာဟောပြီပရိစ္ဆေဘုရားနားလည်အောင်လုံးဝပညာရှိများရှိကပေရိကလာဒီဥစ္စာကျိုးဆောင်ဓမ္မမင်းဒီကားလို့ဆိုလို့ရှိရင်ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ကြီးသွားရလို့သဘောကျမယ်ဥပါဒံချုပ်တော့နိဗ္ဗာန်မရောက်ဘူးလားအဲ့ဒီနိဗ္ဗာန်သူကသဘောကျသေးရဲ့လားဘုန်းသားမကြတော့မင်းပရိစ္ဆေဘုရားနားလည်တဲ့ဆရာကိုကပ်ပါအောင်အဲ့ဒါမှမင်းဒိဋ္ဌိပြုံမယ်ဒိဋ္ဌိပြုံမှနိဗ္ဗာန်သဘောကျမယ်ဘုရားသိချာပြည့်တယ်ဆိုတော့ကျေနပ်ပါနောက်တော့ဒိဋ္ဌိဖြုတ်ပြီးကြလားနိဗ္ဗာန်သဘောကျဖို့နဲ့ဖြင့်တော့သူအခြေဟောလိုက်မယ်နော်ကဲဒီနေ့ဒီရင်တော်ကြတယ်ကျေးဇူးတော်ရှင်လေဒီဆရာတော်ဘုရားကြီးဤဓမ္မပူဇာမဟာတရဏဂုံတော်ကြီးနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ
Namo Tassa Bhagavato Arahato Samma Sambuddhassa Isa Teke Panupetam Buddham Taranam Gissami Isa Teke Panupetam Dhammam Taranam Gissami Isa Teke Panupetam Tangham Taranam Gissami Dutiyampi Isa Teke Panupetam Buddham Taranam Gissami Dutiyampi Isa Teke Panupetam Dhammam Taranam Gissami Dutiyampi Isa Teke Panupetam Tangham Taranam Gissami Tatiyampi Isa Teke Panupetam Buddham Taranam Gissami Tatiyampi Isa Teke Panupetam Dhammam Taranam Gissami Tatiyampi Isa Teke Panupetam Tangham Taranam Gissami Bhava Pariyantam Isa Teke Panupetam Buddham Taranam Gissami Bhava Pariyantam Isa Teke Panupetam Dhammam Taranam Gissami Bhava Pariyantam Isa Teke Panupetam Tangham Taranam Gissami Adabhava Pariyantam Isa Teke Panupetam Buddham Taranam Gissami Adabhava Pariyantam Isa Teke Panupetam Dhammam Taranam Gissami Adabhava Pariyantam Isa Teke Panupetam Tangham Taranam Gissami Kaya Pariyantam Isa Teke Panupetam Buddham Taranam Gissami Kaya Pariyantam Isa Teke Panupetam Dhammam Taranam Gissami Kaya Pariyantam Isa Teke Panupetam Tangham Taranam Gissami Inga Pariyantam Isa Teke Panupetam Buddham Taranam Gissami Inga Pariyantam Isa Teke Panupetam Dhammam Taranam Gissami Inga Pariyantam Isa Teke Panupetam Tangham Taranam Gissami Zivita Pariyantam Isa Teke Panupetam Buddham Taranam Gissami Zivita Pariyantam Isa Teke Panupetam Dhammam Taranam Gissami Zivita Pariyantam Isa Teke Panupetam Tangham Taranam Gissami Satutissa Pativeda Pariyantam Buddham Taranam Gissami Satutissa Pativeda Pariyantam Dhammam Taranam Gissami Satutissa Pativeda Pariyantam Tangham Taranam Gissami Dukkhatissa Pativeda Pariyantam Buddham Taranam Gissami Dukkhatissa Pativeda Pariyantam Dhammam Taranam Gissami Dukkhatissa Pativeda Pariyantam Tangham Taranam Gissami Dhamuriyatissa Pativeda Pariyantam Buddham Taranam Gissami Dhamuriyatissa Pativeda Pariyantam Dhammam Taranam Gissami Dhamuriyatissa Pativeda Pariyantam Tangham Taranam Gissami Nirodhatissa Pativeda Pariyantam Buddham Taranam Gissami Nirodhatissa Pativeda Pariyantam Dhammam Taranam Gissami Nirodhatissa Pativeda Pariyantam Tangham Taranam Gissami Meghatissa Pativeda Pariyantam Buddham Taranam Gissami Meghatissa Pativeda Pariyantam Dhammam Taranam Gissami Meghatissa Pativeda Pariyantam Tangham Taranam Gissami Dukkhatissa Parinya Pariyantam Buddham Taranam Gissami Dukkhatissa Parinya Pariyantam Dhammam Taranam Gissami Dukkhatissa Parinya Pariyantam Tangham Taranam Gissami Binsakhanda Dukkha Parinya Pariyantam Buddham Taranam Gissami Binsakhanda Dukkha Parinya Pariyantam Dhammam Taranam Gissami Binsakhanda Dukkha Parinya Pariyantam Tangham Taranam Gissami Rupakhanda Dukkha Parinya Pariyantam Buddham Taranam Gissami Rupakhanda Dukkha Parinya Pariyantam Dhammam Taranam Gissami Rupakhanda Dukkha Parinya Pariyantam Tangham Taranam Gissami Vedanakhanda Dukkha Parinya Pariyantam Buddham Taranam Gissami Vedanakhanda Dukkha Parinya Pariyantam Dhammam Taranam Gissami Vedanakhanda Dukkha Parinya Pariyantam Tangham Taranam Gissami Dinyakhanda Dukkha Parinya Pariyantam Buddham Taranam Gissami Dinyakhanda Dukkha Parinya Pariyantam Dhammam Taranam Gissami
ดิญญขันธดุขปริญญาปริยันตังตังกังตรณังกิสสามิသင်္ခါရခန္ဓာဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိသင်္ခါရခန္ဓာဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိသင်္ခါရခန္ဓာဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိဝိညာဏခန္ဓာဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိဝိညာဏခန္ဓာဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိဝိညာဏခန္ဓာဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိဒွါရသာယတနာဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိဒွါရသာယတနာဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိဒွါရသာယတနာဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိသက္ခာယတနာဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိသက္ခာယရဏဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိသက္ခာယရဏဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိသောတာယရဏဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိသောတာယရဏဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိသောတာယရဏဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိကာနာယရဏဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိခာနာယတနာဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိခာနာယတနာဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိဇိဝါယတနာဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိဇိဝါယတနာဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိဇိဝါယတနာဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိကာယယတနာဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိကာယယရဏဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိကာယယရဏဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိမနာယရဏဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိမနာယရဏဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိမနာယရဏဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိရူပယရဏဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိရူပယရဏဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိရူပယရဏဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိသတ္ထာယရဏဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိသတ္ထာယရဏဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိသတ္ထာယရဏဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိခန္ဓာယတနာဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိခန္ဓာယတနာဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိခန္ဓာယတနာဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိရတယရဏဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိရတယရဏဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိရတယရဏဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိพุทธบายรณดุက္ขปริญญาปริยันตังဗုဒ္ဓံတရဏံကိစ္ဆာမိพุทธบายรณဒုက္ခပရိญญาပရိယန္တံဓမ္မံတရဏံကိစ္ဆာမိพุทธบายรณဒုက္ခပရိญญาပရိယန္တံသံဃံတရဏံကိစ္ဆာမိဓမ္မာယရဏဒုက္ခပရိญญาပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိဓမ္မာယရဏဒုက္ခပရိญญาပရိယန္တံဓမ္မံတရဏံကိစ္ဆာမိဓမ္မာယရဏဒုက္ခပရိญญาပရိယန္တံသံဃံတရဏံကိစ္ဆာမိအထာရတဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိအထာရတဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိအထာရတဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိသက္ခုဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိသက္ခုဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိသက္ခုဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိသောတာဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိသောတာဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိသောတာဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိကာဏဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိကာဏဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိကာဏဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိဇိဝဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိဇိဝဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိဇ
ဇိဝဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိကာယဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိကာယဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိကာယဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိရူပဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိရူပဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိရူပဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိတတ္တဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိတတ္တဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိတတ္တဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိကန္တဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိကန္တဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိကန္တဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိရတ္တဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိရတ္တဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိရတ္တဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိဘုဒ္ဓဘာဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိဘုဒ္ဓဘာဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိဘုဒ္ဓဘာဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိသက္ခုဝိညာဏဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိသက္ခုဝိညာဏဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိသက္ခုဝိညာဏဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိသောတာဝိညာဏဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိသောတာဝိညာဏဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိသောတာဝိညာဏဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိခန္ဓာဝိညာဏဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိခန္ဓာဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိခန္ဓာဝိညာဏဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိဇိဝဝိညာဏဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိဇိဝဝိညာဏဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိဇိဝဝိညာဏဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိကာယဝိညာဏဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိကာယဝိညာဏဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိကာယဝိညာဏဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိမနောဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိမနောဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိမနောဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိမနောဝိညာဏဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိမနောဝိညာဏဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိမနောဝိညာဏဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိဓမ္မဓာတုဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိဓမ္မဓာတုဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိဓမ္မဓာတုဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိပဋိစ္စသမုပ္ပါဒဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိပဋိစ္စသမုပ္ပါဒဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိပဋိစ္စသမုပ္ပါဒဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိအဝိဇ္ဇာဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိအဝိဇ္ဇာဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိအဝိဇ္ဇာဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိအဝိဇ္ဇာပစ္စယသင်္ခါရဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိအဝိဇ္ဇာပစ္စယသင်္ခါရဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိအဝိဇ္ဇာပစ္စယသင်္ခါရဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိသင်္ခါရပစ္စယဝိညာဏဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိသင်္ခါရပစ္စယဝိညာဏဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိစ္ဆာမိသင်္ခါရပစ္စယဝိညာဏဒုက္ခပရိညာပရိယန္တံသံဃံတရဏံကိစ္ဆာမိ
วิญญาณปิเสยนามารูปะทุกขปริญญาปริยันตังဗုဒ္ဓံတရဏံကိသာမိဝိညာဏပိစယနာမရူပဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိသာမိဝိညာဏပိစယနာမရူပဒုက္ခပရိညာပရိယန္တံသံဃံတရဏံကိသာမိနာမရူပပိစယသလာယရဏဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိသာမိနာမရူပပိစယသလာယရဏဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိသာမိနာမရူပပိစယသလာယရဏဒုက္ခပရိညာပရိယန္တံသံဃံတရဏံကိသာမိသလာယရဏပိစယဖတ်တာဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိသာမိသလာယရဏပိစယဖတ်တာဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိသာမိသလာယရဏပိစယဖတ်တာဒုက္ခပရိညာပရိယန္တံသံဃံတရဏံကိသာမိဖတ်တာပိစယဝေဒနာဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိသာမိဖတ်တာပိစယဝေဒနာဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိသာမိဖတ်တာပိစယဝေဒနာဒုက္ခပရိညာပရိယန္တံသံဃံတရဏံကိသာမိဝေဒနာပိစယတဏ္ဏဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိသာမိဝေဒနာပိစယတဏ္ဏဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိသာမိဝေဒနာပိစယတဏ္ဏဒုက္ခပရိညာပရိယန္တံသံဃံတရဏံကိသာမိဒနာပိစယဥပါဒာနဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိသာမိဒနာပိစယဥပါဒာနဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိသာမိဒနာပိစယဥပါဒာနဒုက္ခပရိညာပရိယန္တံသံဃံတရဏံကိသာမိဥပါဒာနပိစယဘဝဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိသာမိဥပါဒနာပိစယဘဝဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိသာမိဥပါဒနာပိစယဘဝဒုက္ခပရိညာပရိယန္တံသံဃံတရဏံကိသာမိဘဝပိစယဇာတိဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိသာမိဘဝပိစယဇာတိဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိသာမိဘဝပိစယဇာတိဒုက္ခပရိညာပရိယန္တံသံဃံတရဏံကိသာမိဇာတိပိစယဇရာမရဏဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိသာမိဇာတိပိစယဇရာမရဏဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိသာမိဇာတိပိစယဇရာမရဏဒုက္ခပရိညာပရိယန္တံသံဃံတရဏံကိသာမိသောကပရိဒေဝဒုက္ခဒေါမနတဥပါယတဒုက္ခပရိညာပရိယန္တံဗုဒ္ဓံတရဏံကိသာမိသောကပရိဒေဝဒုက္ခဒေါမနတဥပါယတဒုက္ခပရိညာပရိယန္တံဓမ္မံတရဏံကိသာမိသောကပရိဒေဝဒုက္ခဒေါမနတဥပါယတဒုက္ခပရိညာပရိယန္တံသံဃံတရဏံကိသာမိဧဝမေတ္တကေဝလတဒုက္ခခန္တတပရိညာပရိယန္တံဗုဒ္ဓံတရဏံကိသာမိဧဝမေတ္တကေဝလတဒုက္ခခန္တတပရိညာပရိယန္တံဓမ္မံတရဏံကိသာမိဧဝမေတ္တကေဝလတဒုက္ခခန္တတပရိညာပရိယန္တံသံဃံတရဏံကိသာမိသမုဒိယသစ္စာပဟာနာပရိယန္တံဗုဒ္ဓံတရဏံကိသာမိသမုဒိယသစ္စာပဟာနာပရိယန္တံဓမ္မံတရဏံကိသာမိသမုဒိယသစ္စာပဟာနာပရိယန္တံသံဃံတရဏံကိသာမိကာမတဏှာပဟာနာပရိယန္တံဗုဒ္ဓံတရဏံကိသာမိကာမတဏှာပဟာနာပရိယန္တံဓမ္မံတရဏံကိသာမိကာမတဏှာပဟာနာပရိယန္တံသံဃံတရဏံကိသာမိဘဝတဏှာပဟာနာပရိယန္တံဗုဒ္ဓံတရဏံကိသာမိဘဝတဏှာပဟာနာပရိယန္တံဓမ္မံတရဏံကိသာမိဘဝတဏှာပဟာနာပရိယန္တံသံဃံတရဏံကိသာမိဝိဘဝတဏှာပဟာနာပရိယန္တံဗုဒ္ဓံတရဏံကိသာမိဝိဘဝတဏှာပဟာနာပရိယန္တံဓမ္မံတရဏံကိသာမိဝိဘဝတဏှာပဟာနာပရိယန္တံသံဃံတရဏံကိသာမိကာမတဏှာပဟာနာပရိယန္တံဗုဒ္ဓံတရဏံကိသာမိကာမတဏှာပဟာနာပရိယန္တံဓမ္မံတရဏံကိသာမိကာမတဏှာပဟာနာပရိယန္တံသံဃံတရဏံကိသာမိရူပတဏှာပဟာနာပရိယန္တံဗုဒ္ဓံတရဏံကိသာမိရူပတဏှာပဟာနာပရိယန္တံဓမ္မံတရဏံကိသာမိ
Rupatam na bahana priyandam tangandranam gisami. Arupatam na bahana priyandam buddhandranam gisami. Arupatam na bahana priyandam dhammandranam gisami. Arupatam na bahana priyandam tangandranam gisami. Todapati megam padawatagaya dethi visike satilabada pramadana navati tabhana priyandam buddhandranam gisami. Todapati megam padawatagaya dethi visike satilabada pramadana navati tabhana priyandam dhammandranam gisami. Todapati megam padawatagaya dethi visike Dilabada Brahmadana Navati Dabhana Priyandam Tangandranam Gisami. Davidan Dekigadana Bahana Priyandam Buddhandranam Gisami. Davidan Dekigadana Bahana Priyandam Dhammandranam Gisami. Davidan Dekigadana Bahana Priyandam Tangandranam Gisami. Davidan Apayagami Kamana Navati Bahana priyandam buddhandranam gisami. Davidam apayagami kamana anavadi dabhana priyandam dhammandranam gisami. Davidam apayagami kamana anavadi dabhana priyandam tangandranam gisami. Davidam apaya bhavanam anavadi dabhana priyandam buddhandranam gisami. Davidam apaya bhavanam anavadi dabhana priyandam dhammandranam gisami. Davidam apaya bhavanam anavadi dabhana priyandam tangandranam gisami. Takadagami megam padawa olarikana kamaraga vyavadana anavadi dabhana priyandam buddhandranam gisami. Takadagami megam padawa olarikana kamaraga vyavadana anavadi dabhana priyandam dhammandranam gisami. Takadagami megam padawa olarikana kamaraga vyavadana anavadi dabhana priyandam tangandranam gisami. Anagami megam padawa anudahagadana Kamaraga vyavadana navadi dabhana priyandam buddhandranam gisami. Anagami megam padawa anudahagadana kamaraga vyavadana navadi dabhana priyandam dhammandranam gisami. Anagami megam padawa anudahagadana kamaraga vyavadana navadi dabhana priyandam tangandranam gisami. Davidam kamadugadi kami kamanam anavadi dabhana priyandam buddhandranam gisami. Davidam kamadugadi kami kamanam anavadi dabhana priyandam dhammandranam gisami. Davidam kamadugadi kami kamana anavadi dabhana priyandam tangandranam gisami. Davidam kamadugadi bhavana anavadi dabhana priyandam buddhandranam gisami. Davidam kamadugadi bhavana anavadi dabhana priyandam dhammandranam gisami. Davidam kamadugadi bhavana anavadi dabhana priyandam tangandranam gisami. Arhata megam padawa bhavaraga mana uddhisa avizanam anavadi dabhana priyandam buddhandranam gisami. Arhata megam padawa bhavaraga mana uddhisa avizanam anavadi dabhana priyandam dhammandranam gisami. Arhata megam padawa bhavaraga mana uddhisa avizanam anavadi dabhana priyandam tangandranam gisami. Davida rupa rupa bhava gami kamana anavadi dabhana priyandam buddhandranam gisami. Davida rupa rupa bhava gami kamana anavadi dabhana priyandam dhammandranam gisami. Davida rupa rupa bhava gami kamana
อโนวติตบานาปริยันตังตังกันตรณังกิสามิตเบตังรูปารูปภวานังอโนวติตบานาปริยันตังบุตังตรณังกิสามิตเบตังรูปารูปภวานังอโนวติตบานาปริยันตังธัมมังตรณังกิสามิตเบตังรูปารูปภวานังอโนวติตบานาปริยันตังตังกันตรณังกิสามิสตุตุมเกตุยถารหังสตุนังอาตวานังบานาปริยันตังบุตังตรณังกิสามิสตุตุมเกตุยถารหังสตุนังอาตวานังบานาปริยันตังธัมมังตรณังกิสามิสตุตุมเกตุยถารหังสตุนังอาตวานังบานาปริยันตังตังกันตรณังกิสามิสตุนังโอกานังบานาปริยันตังบุตังตรณังกิสามิสตุนังโอกานังบานาปริยันตังธัมมังตรณังกิสามิสตุนังโอกานังบานาปริยันตังตังกันตรณังกิสามิสตุนังโยกานังบานาปริยันตังบุตังตรณังกิสามิสตุนังโยกานังบานาปริยันตังธัมมังตรณังกิสามิสตุนังโยกานังบานาปริยันตังตังกันตรณังกิสามิสตุนังกันธานังบานาปริยันตังบุตังตรณังกิสามิสตุนังกันธานังบานาปริยันตังธัมมังตรณังกิสามิสตุนังกันธานังบานาปริยันตังตังกันตรณังกิสามิสตุนังอุปาดานังบานาปริยันตังบุตังตรณังกิสามิสตุนังอุปาดานังบานาปริยันตังธัมมังตรณังกิสามิสตุนังอุปาดานังบานาปริยันตังตังกันตรณังกิสามิสันนานิวรณานังบานาปริยันตังบุตังตรณังกิสามิสันนานิวรณานังบานาปริยันตังธัมมังตรณังกิสามิสันนานิวรณานังบานาปริยันตังตังกันตรณังกิสามิปัฏฐานาอนุตยานังบานาปริยันตังบุตังตรณังกิสามิปัฏฐานาอนุตยานังบานาปริยันตังธัมมังตรณังกิสามิปัฏฐานาอนุตยานังบานาปริยันตังตังกันตรณังกิสามิธาตานังกิเลสานังบานาปริยันตังบุตังตรณังกิสามิธาตานังกิเลสานังบานาปริยันตังธัมมังตรณังกิสามิธาตานังกิเลสานังบานาปริยันตังตังกันตรณังกิสามิธาตานังตังโยสนานังบานาปริยันตังบุตังตรณังกิสามิธาตานังตังโยสนานังบานาปริยันตังธัมมังตรณังกิสามิธาตานังตังโยสนานังบานาปริยันตังตังกันตรณังกิสามิอัฏฐตตะตัณหาวิสริดานังบานาปริยันตังบุตังตรณังกิสามิอัฏฐตตะตัณหาวิสริดานังบานาปริยันตังธัมมังตรณังกิสามิอัฏฐตตะตัณหาวิสริดานังบานาปริยันตังตังกันตรณังกิสามิดิยตากิเลสธาตานังบานาปริยันตังบุตังตรณังกิสามิดิยตากิเลสธาตานังบานาปริยันตังธัมมังตรณังกิสามิดิยตากิเลสธาตานังบานาปริยันตังตังกันตรณังกิสามินิโรธသစ္စာသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံကိသာမိនិโรธသစ္စာသစ္စိကရဏပရိယန္တံဓမ္မံတရဏံကိသာမိនិโรธသစ္စာသစ္စိကရဏပရိယန္တံသံဃံတရဏံကိသာမိအဝိဇ္ဇာនិโรธသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံကိသာမိအဝိဇ္ဇာនិโรธသစ္စိကရဏပရိယန္တံဓမ္မံတရဏံကိသာမိအဝိဇ္ဇာនិโรธသစ္စိကရဏပရိယန္တံသံဃံတရဏံကိသာမိအဝိဇ္ဇာယတွေဝအသေသာဝိရာဂនិโรธသင်္ခါရនិโรธသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံကိသာမိအဝိဇ္ဇာယတွေဝအသေသာဝိရာဂនិโรธသင်္ခါရនិโรธသစ္စိကရဏပရိယန္တံဓမ္မံတရဏံကိသာမိအဝိဇ္ဇာယတွေဝအသေသာဝိရာဂនិโรธသင်္ခါရនិโรธသစ္စိကရဏပရိယန္တံသံဃံတရဏံကိသာမိ
သင်္ခါရនិရောဓဝိညာဏនិရောဓသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိသင်္ခါရនិရောဓဝိညာဏនិရောဓသစ္စိကရဏပရိယန္တံဓမ္မံတရဏံဂစ္ဆာမိသင်္ခါရនិရောဓဝိညာဏនិရောဓသစ္စိကရဏပရိယန္တံသံဃံတရဏံဂစ္ဆာမိဝိညာဏនិရောဓနာမရူပនិရောဓသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိဝိညာဏនិရောဓနာမရူပនិရောဓသစ္စိကရဏပရိယန္တံဓမ္မံတရဏံဂစ္ဆာမိဝိညာဏនិရောဓနာမရူပនិရောဓသစ္စိကရဏပရိယန္တံသံဃံတရဏံဂစ္ဆာမိနာမရူပនិရောဓသလယရဏនិရောဓသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိနာမရူပនិရောဓသလယရဏនិရောဓသစ္စိကရဏပရိယန္တံဓမ္မံတရဏံဂစ္ဆာမိနာမရူပនិရောဓသလယရဏនិရောဓသစ္စိကရဏပရိယန္တံသံဃံတရဏံဂစ္ဆာမိသလယရဏនិရောဓဖတ္တនិရောဓသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိသလယရဏនិရောဓဖတ္တនិရောဓသစ္စိကရဏပရိယန္တံဓမ္မံတရဏံဂစ္ဆာမိသလယရဏនិရောဓဖတ္တនិရောဓသစ္စိကရဏပရိယန္တံသံဃံတရဏံဂစ္ဆာမိဖတ္တនិရောဓဝေဒနာនិရောဓသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိဖတ္တនិရောဓဝေဒနာនិရောဓသစ္စိကရဏပရိယန္တံဓမ္မံတရဏံဂစ္ဆာမိဖတ္တនិရောဓဝေဒနာនិရောဓသစ္စိကရဏပရိယန္တံသံဃံတရဏံဂစ္ဆာမိဝေဒနာនិရောဓတဏှာនិရောဓသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိဝေဒနာនិရောဓတဏှာនិရောဓသစ္စိကရဏပရိယန္တံဓမ္မံတရဏံဂစ္ဆာမိဝေဒနာនិရောဓတဏှာនិရောဓသစ္စိကရဏပရိယန္တံသံဃံတရဏံဂစ္ဆာမိတဏှာនិရောဓဥပါဒာနာនិရောဓသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိတဏှာនិရောဓဥပါဒာနာនិရောဓသစ္စိကရဏပရိယန္တံဓမ္မံတရဏံဂစ္ဆာမိတဏှာនិရောဓဥပါဒာနာនិရောဓသစ္စိကရဏပရိယန္တံသံဃံတရဏံဂစ္ဆာမိဥပါဒာနာនិရောဓဘဝនិရောဓသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိဥပါဒာနာនិရောဓဘဝនិရောဓသစ္စိကရဏပရိယန္တံဓမ္မံတရဏံဂစ္ဆာမိဥပါဒာနာនិရောဓဘဝនិရောဓသစ္စိကရဏပရိယန္တံသံဃံတရဏံဂစ္ဆာမိဘဝនិရောဓဇာတိនិရောဓသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိဘဝនិရောဓဇာတိនិရောဓသစ္စိကရဏပရိယန္တံဓမ္မံတရဏံဂစ္ဆာမိဘဝនិရောဓဇာတိនិရောဓသစ္စိကရဏပရိယန္တံသံဃံတရဏံဂစ္ဆာမိဇာတိនិရောဓသရမရဏនិရောဓသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိဇာတိនិရောဓသရမရဏនិရောဓသစ္စိကရဏပရိယန္တံဓမ္မံတရဏံဂစ္ဆာမိဇာတိនិရောဓသရမရဏនិရောဓသစ္စိကရဏပရိယန္တံသံဃံတရဏံဂစ္ဆာမိလောကပရိဒေဝဒုက္ခဒေါမနတဥပါယသនិရောဓသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိလောကပရိဒေဝဒုက္ခဒေါမနတဥပါယသនិရောဓသစ္စိကရဏပရိယန္တံဓမ္မံတရဏံဂစ္ဆာမိလောကပရိဒေဝဒုက္ခဒေါမနတဥပါယသនិရောဓသစ္စိကရဏပရိယန္တံသံဃံတရဏံဂစ္ဆာမိဧဝမေတတကေဝလတဒုက္ခခန္ဓတនិရောဓသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိဧဝမေတတကေဝလတဒုက္ခခန္ဓတនិရောဓသစ္စိကရဏပရိယန္တံဓမ္မံတရဏံဂစ္ဆာမိဧဝမေတတကေဝလတဒုက္ခခန္ဓတនិရောဓသစ္စိကရဏပရိယန္တံသံဃံတရဏံဂစ္ဆာမိမဂ္ဂသစ္စာဘာဝနာပရိယန္တံဗုဒ္ဓံတရဏံဂစ္ဆာမိ
Mega tissa bhavana priyantam dhammam dharanam gissami Mega tissa bhavana priyantam thangam dharanam gissami Dila Vituddhi bhavana priyantam buddham dharanam gissami Dila Vituddhi bhavana priyantam dhammam dharanam gissami Dila Vituddhi bhavana priyantam thangam dharanam gissami Siddha Vituddhi bhavana priyantam buddham dharanam gissami Siddha Vituddhi bhavana priyantam dhammam dharanam gissami Siddha Vituddhi bhavana priyantam thangam dharanam gissami Deji Vituddhi bhavana priyantam buddham dharanam gissami Deji Vituddhi bhavana priyantam dhammam dharanam gissami Deji Vituddhi bhavana priyantam thangam dharanam gissami Kinkha Vitarana Vituddhi bhavana priyantam buddham dharanam gissami Kinkha Vitarana Vituddhi bhavana priyantam dhammam dharanam gissami Kinkha Vitarana Vituddhi bhavana priyantam thangam dharanam gissami Mega Mega Jnana Dadana Vituddhi bhavana priyantam buddham dharanam gissami Mega Mega Jnana Dadana Vituddhi bhavana priyantam dhammam dharanam gissami Mega Mega Jnana Dadana Vituddhi bhavana priyantam thangam dharanam gissami Patipada Jnana Dadana Vituddhi bhavana priyantam buddham dharanam gissami Patipada Jnana Dadana Vituddhi bhavana priyantam dhammam dharanam gissami Patipada Jnana Dadana Vituddhi bhavana priyantam thangam dharanam gissami Anissanupadana Jnana Dadana Vituddhi bhavana priyantam buddham dharanam gissami Anissanupadana Jnana Dadana Vituddhi bhavana priyantam dhammam dharanam gissami Anissanupadana Jnana Dadana Vituddhi bhavana priyantam thangam dharanam gissami Dukkhanupadana Jnana Dadana Vituddhi bhavana priyantam buddham dharanam gissami Dukkhanupadana Jnana Dadana Vituddhi bhavana priyantam dhammam dharanam gissami Dukkhanupadana Jnana Dadana Vituddhi bhavana priyantam thangam dharanam gissami Anattanupadana Jnana Dadana Vituddhi bhavana priyantam buddham dharanam gissami Anattanupadana Jnana Dadana Vituddhi bhavana priyantam dhammam dharanam gissami Anattanupadana Jnana Dadana Vituddhi bhavana priyantam thangam dharanam gissami Dhammatana Jnana Dadana Vituddhi bhavana priyantam buddham dharanam gissami Dhammatana Jnana Dadana Vituddhi bhavana priyantam dhammam dharanam gissami Dhammatana Jnana Dadana Vituddhi bhavana priyantam thangam dharanam gissami Udayabaya Jnana Dadana Vituddhi bhavana priyantam buddham dharanam gissami Udayabaya Jnana Dadana Vituddhi bhavana priyantam dhammam dharanam gissami Udayabaya Jnana Dadana Vituddhi bhavana priyantam thangam dharanam gissami Bhinga Jnana Dadana Vituddhi bhavana priyantam buddham dharanam gissami Bhinga Jnana Dadana Vituddhi bhavana priyantam dhammam dharanam gissami Bhinga Jnana Dadana Vituddhi bhavana priyantam thangam dharanam gissami Bhaya Jnana Dadana Vituddhi bhavana priyantam buddham dharanam gissami Bhaya Jnana Dadana Vituddhi bhavana priyantam dhammam dharanam gissami Bhaya Jnana Dadana Vituddhi bhavana priyantam thangam dharanam gissami Adinava Jnana Dadana Vituddhi bhavana priyantam buddham dharanam gissami Adinava Jnana Dadana Vituddhi bhavana priyantam dhammam dharanam gissami Adinava Jnana Dadana Vituddhi bhavana priyantam thangam dharanam gissami Nibbida Jnana Dadana Vituddhi bhavana priyantam buddham dharanam gissami Nibbida Jnana Dadana Vituddhi bhavana priyantam dhammam dharanam gissami Nibbida Jnana Dadana Vituddhi bhavana priyantam thangam dharanam gissami Bausitu Kamyata Jnana Dadana Vituddhi bhavana priyantam buddham dharanam gissami Bausitu Kamyata Jnana Dadana Vituddhi bhavana priyantam dhammam dharanam gissami
Mausidu Kamyata Jnana Tatana Vituri Bhavana Priyantam Tankantaranam Kisami Pati Thekha Jnana Tatana Vituri Bhavana Priyantam Buddhantaranam Kisami Pati Thekha Jnana Tatana Vituri Bhavana Priyantam Dhammantaranam Kisami Pati Thekha Jnana Tatana Vituri Bhavana Priyantam Tankantaranam Kisami Thekharu Pekha Jnana Tatana Vituri Bhavana Priyantam Buddhantaranam Kisami Thekharu Pekha Jnana Tatana Vituri Bhavana Priyantam Dhammantaranam Kisami Thekharu Pekha Jnana Tatana Vituri Bhavana Priyantam Tankantaranam Kisami Anuloma Jnana Tatana Vituri Bhavana Priyantam Buddhantaranam Kisami Anuloma Jnana Tatana Vituri Bhavana Priyantam Dhammantaranam Kisami Anuloma Jnana Tatana Vituri Bhavana Priyantam Tankantaranam Kisami Dunyata Nupadana Jnana Tatana Vituri Bhavana Priyantam Buddhantaranam Kisami Dunyata Nupadana Jnana Tatana Vituri Bhavana Priyantam Dhammantaranam Kisami Dunyata Nupadana Jnana Tatana Vituri Bhavana Priyantam Tankantaranam Kisami Animeta Nupadana Jnana Tatana Vituri Bhavana Priyantam Buddhantaranam Kisami Animeta Nupadana Jnana Tatana Vituri Bhavana Priyantam Dhammantaranam Kisami Animeta Nupadana Jnana Tatana Vituri Bhavana Priyantam Tankantaranam Kisami Apanihita Nupadana Jnana Tatana Vituri Bhavana Priyantam Buddhantaranam Kisami Apanihita Nupadana Jnana Tatana Vituri Bhavana Priyantam Dhammantaranam Kisami Apanihita Nupadana Jnana Tatana Vituri Bhavana Priyantam Tankantaranam Kisami Satu Tatipatthana Bhavana Priyantam Buddhantaranam Kisami Satu Tatipatthana Bhavana Priyantam Dhammantaranam Kisami Satu Tatipatthana Bhavana Priyantam Tankantaranam Kisami Satu Dhammapadana Bhavana Priyantam Buddhantaranam Kisami Satu Dhammapadana Bhavana Priyantam Dhammantaranam Kisami Satu Dhammapadana Bhavana Priyantam Tankantaranam Kisami Satu Iddhipada Bhavana Priyantam Buddhantaranam Kisami Satu Iddhipada Bhavana Priyantam Dhammantaranam Kisami Satu Iddhipada Bhavana Priyantam Tankantaranam Kisami Jinsindriya Bhavana Priyantam Buddhantaranam Kisami Binsindriya Bhavana Priyantam Dhammantaranam Kisami Binsindriya Bhavana Priyantam Tankantaranam Kisami Binsabala Bhavana Priyantam Buddhantaranam Kisami Binsabala Bhavana Priyantam Dhammantaranam Kisami Binsabala Bhavana Priyantam Tankantaranam Kisami Tata Bhusinga Bhavana Priyantam Buddhantaranam Kisami Tata Bhusinga Bhavana Priyantam Dhammantaranam Kisami Tata Bhusinga Bhavana Priyantam Tankantaranam Kisami Acha Mekinga Bhavana Priyantam Buddhantaranam Kisami Acha Mekinga Bhavana Priyantam Dhammantaranam Kisami Acha Mekinga Bhavana Priyantam Tankantaranam Kisami Lokuttara Jnana Tatana Vituri Bhavana Priyantam Buddhantaranam Kisami Lokuttara Jnana Tatana Vituri Bhavana Priyantam Dhammantaranam Kisami Lokuttara Jnana Tatana Vituri Bhavana Priyantam Tankantaranam Kisami Nodapati Mekha Jnana Tatana Vituri Bhavana Priyantam Buddhantaranam Kisami Nodapati Mekha Jnana Tatana Vituri Bhavana Priyantam Dhammantaranam Kisami Nodapati Mekha Jnana Tatana Vituri Bhavana Priyantam Tankantaranam Kisami Takadhagami Mekha Jnana Tatana Vituri Bhavana Priyantam Buddhantaranam Kisami Takadhagami Mekha Jnana Tatana Vituri Bhavana Priyantam Dhammantaranam Kisami Takadhagami Mekha Jnana Tatana Vituri Bhavana Priyantam Tankantaranam Kisami
Anagami mega jnana dadana vidudi bhavana priyandam buddham dharanam gissami. Anagami mega jnana dadana vidudi bhavana priyandam dhammam dharanam gissami. Anagami mega jnana dadana vidudi bhavana priyandam dhammam dharanam gissami. Arahata mega jnana dadana vidudi bhavana priyandam buddham dharanam gissami. Arahata mega jnana dadana vidudi bhavana priyandam dhammam dharanam gissami. Arahata mega jnana dadana vidudi bhavana priyandam dhammam dharanam gissami. Dodapati phala disikarana priyandam buddham dharanam gissami. Dodapati phala disikarana priyandam dhammam dharanam gissami. Dodapati phala disikarana priyandam dhammam dharanam gissami. Tagadagami phala disikarana priyandam buddham dharanam gissami. Tagadagami phala disikarana priyandam dhammam dharanam gissami. Tagadagami phala disikarana priyandam dhammam dharanam gissami. Anagami phala disikarana priyandam buddham dharanam gissami. Anagami phala disikarana priyandam dhammam dharanam gissami. Anagami phala disikarana priyandam dhammam dharanam gissami. Arahata phala disikarana priyandam buddham dharanam gissami. Arahata phala disikarana priyandam dhammam dharanam gissami. Arahata phala disikarana priyandam dhammam dharanam gissami. Abninkhata dhatu disikarana priyandam buddham dharanam gissami. Abninkhata dhatu disikarana priyandam dhammam dharanam gissami. Abninkhata dhatu disikarana priyandam dhammam dharanam gissami. Amata dhatu disikarana priyandam buddham dharanam gissami. Amata dhatu disikarana priyandam dhammam dharanam gissami. Amata dhatu disikarana priyandam dhammam dharanam gissami. Nibbana dhatu disikarana priyandam buddham dharanam gissami. Nibbana dhatu disikarana priyandam dhammam dharanam gissami. Nibbana dhatu disikarana priyandam dhammam dharanam gissami. Ta uparite ta nibbana dhatu disikarana priyandam buddham dharanam gissami. Ta uparite ta nibbana dhatu disikarana priyandam dhammam dharanam gissami. Ta uparite ta nibbana dhatu disikarana priyandam dhammam dharanam gissami. Anuparite ta nibbana dhatu disikarana priyandam buddham dharanam gissami. Anuparite ta nibbana dhatu disikarana priyandam dhammam dharanam gissami. Anuparite ta nibbana dhatu disikarana priyandam dhammam dharanam gissami. Dunyata nibbana dhatu disikarana priyandam buddham dharanam gissami. Dunyata nibbana dhatu disikarana priyandam dhammam dharanam gissami. Dunyata nibbana dhatu disikarana priyandam dhammam dharanam gissami. Animeta nibbana dhatu disikarana priyandam buddham dharanam gissami. Animeta nibbana dhatu disikarana priyandam dhammam dharanam gissami. Animeta nibbana dhatu disikarana priyandam dhammam dharanam gissami. Apanita nibbana dhatu disikarana priyandam buddham dharanam gissami. Apanita nibbana dhatu disikarana priyandam dhammam dharanam gissami. Apanita nibbana dhatu disikarana priyandam dhammam dharanam gissami. Tabbatinkhara tamatha nibbana dhatu disikarana priyandam buddham dharanam gissami. Tabbatinkhara tamatha nibbana dhatu disikarana priyandam dhammam dharanam gissami. Tabbatinkhara tamatha nibbana dhatu disikarana priyandam dhammam dharanam gissami. Tabbuparinetaka nibbana dhatu disikarana priyandam buddham dharanam gissami. Tabbuparinetaka nibbana dhatu disikarana priyandam dhammam dharanam gissami. Tabbuparinetaka nibbana dhatu disikarana priyandam dhammam dharanam gissami.
Dana Kaya Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami Dana Kaya Nibbana Dhatu Disikarana Priyantam Dhammam Dharanam Gissami Dana Kaya Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami Vidhara Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami Vidhara Nibbana Dhatu Disikarana Priyantam Dhammam Dharanam Gissami Vidhara Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami Nirodha Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami Nirodha Nibbana Dhatu Disikarana Priyantam Dhammam Dharanam Gissami Nirodha Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami Tabbavada Dukkha Kaya Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami Tabbavada Dukkha Kaya Nibbana Dhatu Disikarana Priyantam Dhammam Dharanam Gissami Tabbavada Dukkha Kaya Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami Dabba Kilita Vada Dukkha Kaya Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami Dabba Kilita Vada Dukkha Kaya Nibbana Dhatu Disikarana Priyantam Dhammam Dharanam Gissami Dabba Kilita Vada Dukkha Kaya Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami Dabba Kamma Vada Dukkha Kaya Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami Dabba Kamma Vada Dukkha Kaya Nibbana Dhatu Disikarana Priyantam Dhammam Dharanam Gissami Dabba Kamma Vada Dukkha Kaya Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami Dabba Vipaka Vada Dukkha Kaya Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami Dabba Vipaka Vada Dukkha Kaya Nibbana Dhatu Disikarana Priyantam Dhammam Dharanam Gissami Dabba Vipaka Vada Dukkha Kaya Nibbana Dhatu Disikarana Priyantam Bhukam Dharanam Gissami